ساتو
ဟုတ်ပြီဒီကလာဟုတ်တယ်ရေပြက်ပြက်ပြန်တော့စားထုတ်ဟုတ်ကဲ့ကျွတ်တော့ဒီလုံးမှာတော့တခြားသောလုံးရှိသေးရဲ့ပြက်တယ်လေဒုက္ခဒုက္ခအဲဒါတော့ဒုက္ခအဲဒါတော့ပြက်ဖို့ထိုးရတာမှန်ပါအဲဒါကြောင့်ဒုက္ခပြက်ဒုက္ခဆိုတာခန္ဓာကိုယ်ကိုဘုညာနဲ့ကြည့်ပါဘုညာနဲ့ကြည့်ပြီးကြလာနေတော့ဒုက္ခပြက်ဒုက္ခမှာတော့ဘာမှရှိသေးဘူးဟောတယ်ဗျာဒီဘဝရကြတယ်နောက်ဘဝရကြတယ်ဒီမှာဘဝရကြတယ်လို့ဒါကဓမ္မတွေကဘဝတွေနဲ့ပတ်သက်ပြီးစကားကပြောကြတာလူနာပြမှာဆိုင်းမုတ်ကတော့လူနာပြမှာထွက်လိုက်တယ်ဒီဒုက္ခပြဒုက္ခကတော့ဘူးမှမထူးကြဘူးလူရဏကပြမှာရဲ့တော့ဆိုင်းမုတ်ခေးတော့ထွက်ထားတာတော့ထူးရပါလားထူးပါအတွင်းတော့မှကြည့်လိုက်တော့ဒီဒုက္ခပြဒုက္ခမှတပါပါရှိနေတာဟုတ်တယ်ဗျာသုံးတော်ကောင်တဲ့နေနေသမ ्या ကျုံနေသမ ्या ဆုံးနေသမ ्या ဒီကားလို့ဆိုလို့ပြန်ပြန်ဒုက္ခမှာတော့ကျုံရမရှိဘူးဆိုတဲ့အဓိပ္ပာယ်ဟာသိကြပါသိကြပါအဲ့ဒီတော့ခဏခဏပြည့်ခဏခဏပြည့်အခုဒီလိုက်ယူပြီးတဲ့စိတ်တွေကုန်ပြတ်ကုန်ပြီတရားနာတဲ့စိတ်နဲ့တရားနာနေတယ်တရားနာတဲ့စိတ်ကလည်းသူစဉ်းစားကြည့်လိုက်ပြန်တော့ဘူးနာကြတဲ့စိတ်တွေပြည့်လို့အခုအသက်ဆိုင်တဲ့တရားနာနေရတယ်ဆိုတော့လေဘာလို့အမှန်တည်ပြီးတဲ့ဖြစ်ပါ့မလဲအဲဒီအမှန်တည်ပြီးတဲ့ဖြစ်ပြီးကြလာနေတော့စိတ်မှလည်းအစားထိုးပြီးတရားနာမှန်ပါဘူးရုပ်ကရောဘုရားသာသနာ့ဆက်တွေ့တရားနာအစားထိုးရည်ရွယ်ချက်အစားထိုးရည်တရားနာအမှန်လေးတရားဓမ္မတော့ခဏမှမခိုင်ပါလားခိုင်ပါဘူးမခိုင်တာဒီပြက်ပြက်ပါလားပြက်တာဒီရှင်းရတာအဲ့ဒါဘာသစ္စာဒုက္ခသစ္စာ။ဩော်ဗျာ။ဒုက္ခသစ္စာကြီးပြစ်ဖြစ်ကြီးဆိုတော့ဒုက္ခသစ္စာကြီး။တပည့်တို့အမှန်မြင်တဲ့ညာနဲ့အမှန်မြင်တဲ့ဥပဒနာမဲ့ညာနဲ့တပည့်တို့ဒီဒီဝကြီးတွတ်ချံလို့ဒီသင်္ကန်းကပြီးဒီသင်္ကန်းတရားတွေကြော်လို့အားဘယ်ကြောက်သူဆက်ပြရို့အမျိုးမျိုးပေါ့လေ။နောက်ဆုံးတို့ဒါတွေအင်္ဂါနဲ့ဟာဒုက္ခကြွချံလို့ဒုက္ခယွံလို့ဒုက္ခမုံလို့ပြည့်ဖြစ်ခြင်းဆိုတော့ကဘယ်တော့မှမအောင်ပြည့်ဘယ်တော့မှမအောင်အစာထိုးနေရတော့ဝေကောင်သက်သက်မှန်ပြီးခြင်းကြောင့်ဝိဒုက္ခမှာကြွချံတဲ့ညာနဲ့ဆရာအားသင်္ကန်းကပ်ပါသည်လို့ဆုံးဖြတ်ချက်ချာမှန်ပါလားဝိကြွချံလို့ဘာရကြံလို့တော့မဟုတ်ဘာမှမရကြဘူးဘာပဲကြွချင်တယ်မှန်ပါတယ်ဒါပဲဆုံးဖြတ်ချက်ဘာရကြံလို့တော့မရကြဘူးဘာမှမရကြဘူးမှန်ပါဘူးဘုကြွချင်တာတက်တက်ပဲမှန်ပါတော့မရှိဘုကလည်းကိုယ်ရင်းနေတာကညီမအစားထိုးလာခဲ့ရတယ်လို့ဘလို့ကြားကြအစားထိုးရတဲ့ထိုးရတဲ့နဲ့ပြည့်နေလို့ကြီးပါတော့ဘာမှပြောစရာမရှိဘူးဒါကြောင့်ပြက်လိုက်စားထိုးလိုက်ပြက်လိုက်စားထိုးလိုက်ပြက်လိုက်စားထိုးလိုက်ဆိုတော့အစားထိုးလို့ရတဲ့သူပဲရှိလို့ကစားထိုးလို့ရှင်ပြီးရောခဲ့တော့အောင်မေးအစားထိုးရတာလည်းပြက်ဖို့ကပါပြီးကြတာပေါ်တော့ထိုးပြီးပြက်မှန်ပါထိုးပြီးပြက်ခဲ့ဒီမှာလည်းဥပဒေနဲ့ကဘာလဲကဓမြို့သရမရဏနှိုက်ချက်တော့ကဓမြို့ဒီကဲတော့အစားထိုးရတယ်ပြက်ပြန်တယ်အစားထိုးလိုက်တော့ပြက်ပြန်တယ်ပြက်ပြန်တော့နောက်ကအစားထိုးပြန်တယ်ပြက်ပြန်တော့ပါတော့ဒါဖြင့်ခင်ဗျားတို့ဟာရည်မပြက်ခင်လဲအပြက်ပါနေတော့ကြောင့်ဖြစ်ဒုက္ခပဲပြက်သွားတယ်လည်းပြည့်စည်ခြင်းဒုက္ခပဲဆိုတော့ခင်ဗျားကဒုက္ခမဝိသံဘောတိဒုက္ခံဒိဋ္ဌိဝေတိသမင်းများတဲ့ဒုက္ခသံဘောတိနိဉ္ဇံဒုက္ခနိယုတ်သတိလို့ခေါ်တာဟောဒုက္ခမူဝါဒုက္ခတရားစီတံတံဘောရိမနုတ္တန္တနဲ့ဖြစ်ဟောဒုက္ခရောက်မှာပဲဖြစ်တာပဲဒုက္ခံဒိဋ္ဌိတဲ့ဒုက္ခမူဝါဒုက္ခတရားစီတံနဲ့ဒိဋ္ဌိခဏလေးတည်ကြတယ်ဒုက္ခတည်နေတာกว่าတဲ့ခင်ဗျားတို့ကနိဉ္ဇံဒုက္ခတံဘောရိတဲ့ဒုက္ခဒုက္ခကိုအညစ်ရကျင်ထားရသံဘောရီဖြစ်တဲ့တရားမင်းတို့ရှားကြံလို့ရှားကွာတယ်မင်းတို့ခန္ဓာကိုယ်တို့မှာဒုက္ခရောမှာတော့ဖြစ်နေတဲ့တရားမရှိပါဘူးကွာ
ဒုက္ခမောဟနိယောနိညာဒရာဒုက္ခနိယောတိဒုက္ခဒုက္ခကိုအညာဒရာကျန်ထားရင်နိယောတိချုပ်တော်ရရတဲ့နတ်ရှိမရှိပါဘူးကွာဒုက္ခချုပ်တာပဲရှိတယ်ဒါဖြင့်ဒုက္ခဖြစ်တယ်နဲ့ဒုက္ခချုပ်တာခင်ဗျားတို့သန္တာမှာဒါနဲ့ပဲနေရတော့ဒါဖြင့်တရားကြီးကိုဖြင့်ဖြစ်တယ်လဲဒုက္ခဖြစ်တယ်လဲဒုက္ခဆင်းခြင်းဒါတိုက်တို့မပေါ့ကျဘယ်မှာသန္တာအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်မကြွချင်ရဘယ်မှာရှိဘူးအဲဒီအသိဉာဏ်လေးဒီကားလဲဆိုရခြင်းဆရာမပေးတဲ့အသိဉာဏ်ခင်ဗျားတို့ကိုယ်တိုင်ယုံကြည်ပေးတဲ့ကာလနာဝံများလို့ကြားတယ်ဩဒုက္ခဖြစ်ပြီးဒုက္ခပြည့်နေတာမှတော့ဘာမှမရှိဘူးဆိုတဲ့အသိဉာဏ်လေးဒီဉာဏ်လေးဒီဒုက္ခမြင်တဲ့ဉာဏ်ဖြစ်လေတော့ကြောင့်မဉာဏ်လေးဥပဒနာမဉာဏ်ကလေးလို့မရှိလို့မရဘူးဥပဒနာမဉာဏ်နော်အဲ့ဒါဒီဥပဒနာမဉာဏ်ဆိုလို့ရှိရင်ဖြင့်ဒီမဉာဏ်ကဘာဝင်နေအောင်ဆိုတော့ဖြစ်ဒုက္ခပြည့်ဒုက္ခကိုမြင်တယ်မဟုတ်ဘူးကြောင့်ဘာမြင်ဖြစ်ဒုက္ခပြည့်ဒုက္ခကိုမြင်တော့မင်းတို့နောက်ဘဝမှာဘာဖြစ်ခြင်းလဲလို့မေးလိုက်ရင်ပယ်လိုက်ကြပြီ။မဖြစ်တာဒုက္ခကိုသိဖို့လေ။မှန်ပါလား။ဟုတ်လား။နောက်ဘဝဘာဖြစ်ခြင်းလဲလို့ဆိုတော့ဘာဖြစ်ခြင်းလဲလို့ဆိုတာလည်းလား။အဲ့တော့ဘာမှမဖြစ်ခြင်းဘာမှမပြည့်ခြင်းဆိုလို့ရှိရင်ဖြစ်ပြလွတ်တဲ့နေရာကနေဒုက္ခသိရင်ငြိမ်းတဲ့နေရာဆုံးဖြတ်ချက်ရတယ်။အဖြစ်ပြမရှိတဲ့နေရာဒီသာရင်ဒုက္ခသိရင်ငြိမ်းတဲ့နေရာရှင်းမလားရှင်းပါဒါပြန်ဘာလို့အခုလူခန္ဓာလို့သမှုရိသ္စံနေကနေလူခန္ဓာကြီးရလူခန္ဓာကြီးရတော့လူလို့သာဆင်းမှုဖွဲဖွဲပြီးကြတာတည်းအတွမ်းမှာတော့အဖြစ်ဒုက္ခနဲ့အပြည့်ဒုက္ခမှာတော့ဘာအဲ့ဒါရှိတယ်လူရောမရှိတယ်လူရောအလတ်စားရောမွဲရောထူးကြတယ်ထူးပါအဖြစ်ဒုက္ခပြည့်ဒုက္ခမှာတော့ဘာဒါကြမ်းလေဗျာဒါကြောင့်ဘုရားရှင်ကုရမေကြီးကလည်းသဗ္ဗေသင်္ခါရဒုက္ခကိုဟောပါရဲ့ပါပဲသဗ္ဗေသင်္ခါရဒုက္ခကအလုံးစုံဒုက္ခတိုင်းရှိတယ်ကွာမင်းတို့ကကြံခံပြီးကောင်းမနေနဲ့အကောင်းကြီးမနေနဲ့မှန်ပါ့ကျေနပ်ရှင်နပ်ပါအစ်ဒီတို့ကအကောင်းကြီးရွေးချယ်တယ်ရှိခိုးရှိရအကောင်းကြီးရွေးချယ်လို့ရှင်ခင်တဲ့ခင်ဗျားတို့ပါအယုတ်တမတရားဝန်းလာဆိုတာ30ခုကမှအကောင်းရွေးမှာပဲအမှန်တရားဆိုတဲ့ဥပဒနာမဉာဏ်နာဝန်းလာခြင်း30ခုကမှအကောင်းဆိုညူမှမရှိဘူးလို့မှတ်လိုက်ပါဒါကြောင့်30ခုမှဘောဘုံကြီးဖြစ်ဒုက္ခဖြစ်ဒုက္ခဆိုတဲ့ဒုက္ခသစ္စာအဲ့ဒါညာနဲ့မြင်ပြီးဒီကလားအခုဒီကရတက်လာတဲ့ယုံနာကဘာမှရှာမှုပဲနဲ့အခုအစ်စ်နဲ့အသေးဒုက္ခကြီးနဲ့ထိုင်နေရတယ်။အသေးဒုက္ခကြီးကခဏခဏပဲပြက်နေတယ်ဆိုတာနဲ့အခုညာနဲ့ကြည့်လိုက်တော့ဒီဒုက္ခဝတ်မှာကျွတ်ချန်လန်းလို့ဒီဆရာသမားကိုဒီတန်ခါးလေးကိုလူကြမ်းတဲ့သဘောပဲဆိုတော့ဒုက္ခမြင်လို့ဒုက္ခကြောက်လို့ဒုက္ခယွံလို့လူတဲ့အတူလို့ဆုံးတယ်ပြောတယ်။ဟုတ်ပါဘူး။တော့ကြာတော့ကြာမရှိဘာလို့ခုနကဒုက္ခရောဒုက္ခရောမောဒုက္ခကြောက်လွန်းတော့ဒုက္ခကျွတ်လွတ်တဲ့နေရာဌာနကိုတပည့်တော်အခုမြင်တဲ့ညာကဘုရားစီသာဘုရားစီသရီခင်ဗျားတို့ကသူမတော်မှနဲ့ဒုက္ခမြင်တဲ့ညာကိုကခင်ဗျားတို့သူမတော်နဲ့ပို့မှာအဲကြောင့်ခင်ဗျားတို့သူကရင်းသီးဒုက္ခမြင်တဲ့ညာနဲ့သူရဲ့ဒီဖြစ်နေသောကြောင့်ဥပဒနာမဲ့ညာနဲ့တူတဲ့ဖြစ်တယ်ဆိုတော့အရိယာတုတမောကျဘုရုတုဆိုပါဘုရားအရိယာတို့ကြီးအရိယာတို့ကြီးဖြင့်ဘယ်ဘောမှာမလာတော့ဘူးဝိပါကဘောကိလေသာဘောကမ္မဘောဆိုတော့ဘောသုံးပါးကျွတ်တဲ့အတူလို့မရှိသေးတာမှာဘောသုံးပါးကျွတ်တဲ့တဲ့သူရခဲ့တာကိုတရားသိရတဲ့လူမျိုးကပြောတယ်သူရခဲ့ပါတယ်တဲ့ဘုဒ္ဓနာကျွတ်တဲ့အစုကောင်းပြီဒါပြန်ဘုသုံးပါးကတစ်ခတ်တည်းကျွတ်ခြင်းနဲ့ဉာဏ်ကမဂ္ဂတ္တဆက်ဩဒါပြန်ဒီဉာဏ်ဥသိပြီသူတော့မဂ္ဂတ္တဆက်နဲ့သူတဲ့သူဖြစ်လေတော့ကြောင့်ခင်ဗျားတို့နိဗ္ဗာန်မဂ္ဂတိဘွေသေးသေးဒီမဲ့တော့
မိဘနာခေစရီတိမက်ကိုဆိုတဲ့ပြန်ခင်ဗျားတို့အခုဉာဏ်နဲ့ညာလေးဒီဉာဏ်နဲ့သူတွေဖြစ်လေသားကြောင့်ခင်ဗျားတို့သူကြီးဒုက္ခကစိတ်ကင်းခြင်းနဲ့နိဗ္ဗာန်မှာတော့ဘယ်မှသူလက်ဆောင်ပြီးမတော်တော့ဘူးလို့သိသိဆဲဆဲယုံကြည်လိုက်ပါမှန်ပါသိချာယုံကြည်ပါဒုက္ခမင်းသူရဲ့တူဘူးမှန်ပါဘယ်ဘုရားမှာလဲဘုရားအဲ့ဒါကဝိပဿနာညာမညာဥသိပိရကလာလူတဲ့လူဖြစ်နေတော့ကြောင့်ဉာဏ်ဒီမဂ္ဂသစ္စာအဲဒီမဂ္ဂသစ္စာနဲ့ဒုက္ခကြောက်တာဒီခင်ဗျားတို့ဉာဏ်မို့ကြောက်ကြရတယ်ဉာဏ်မို့ကြောက်ကြရတယ်တခြားကလေးကြောက်ပါလေဆိုတာမဟုတ်ပါဘူးဉာဏ်နဲ့ဉာဏ်လိုက်တော့မှကြောက်တာဉာဏ်နဲ့ဉာဏ်လိုက်တော့မှကြောက်ပြီးဒီကလာလာတော့စိတ်တမလားသူကလည်းဆရာဘုန်းကြီးသင်္ကန်းတက်မလို့တက်လာတော့မှအစ်တခါဒုက္ခရောက်ပြီးဒီကလာဘုရားရှင်နဲ့သင်္ကန်းကနေရတယ်ဆိုတာတော့ဘောက်ကျော်လွဲတာမလွဲတော့မင်းတို့ဒီဓာကြီးမှာဒီသေးတော့မျိုးဘဝမှာခဏခဏသေးတဲ့ဘဝမှာဖြစ်ခြင်းလို့ရှင်မင်းတို့လောက်ပါမင်းတို့ရောယူတာတော့ဒါပဲမရှိတော့ဘူးသင်္ကန်းဖြစ်တခါသေးလာပါလေဆိုတဲ့ဥစ္စာကြီးပဲဥစ္စာမှန်ပါလားနောက်များဘာဖြစ်ခြင်းလဲဆိုရင်သေခြင်းလေးလို့ပါတော့ပါဘာမှဆရာဘုန်းကြီးဟောကြားမှာမင်းကြီးရပါ့။ဒါကြောင့်မတော်ကျော်အသေးလက်နေရာကိုရောက်ပြရသေးဆိုတော့ဆရာအသေးမြင်တဲ့ပုဂ္ဂိုလ်ကအသေးလက်ကိုကြိုက်တယ်။အသေးမမြင်တဲ့ပုဂ္ဂိုလ်ကအသေးလက်ကြိုက်ပါတယ်ဆိုတာအလကားပြောတာ။အလကားပြောတာ။ဒါကြောင့်အလူကောင်းတစ်ထောင်အလူကောင်းတစ်ပိတ်မှခင်ဗျားတို့ဝတ်ချက်တဲ့အလူမပါဘူးလို့ဆရာဘုန်းကြီးပြောတာသိချင်ပါလား။ခင်ဗျားတို့တော့ဒီကတန်းရတာတွေပေါ့လေ။အလူကောင်းတစ်ပောင်းအလူကောင်းတစ်ပောင်းယခုလိုခန္ဓာကြီးညာရဖို့ဟောရည်ဘူးတွေ့ရတဲ့ဝိပါကဘောဖြစ်ဒုက္ခပြည့်ဒုက္ခဆိုတဲ့ဒုက္ခဝကြီးမှယခုတပည့်တော်မြင်တဲ့ညာနဲ့ယခုကြွချင်လို့ယခုစုကြဗျာဟောရည်ဘောကြွချင်လို့ဆရာတော်သင်္ကန်းကတ္တဆိုတော့ခင်ဗျားတို့ညာဥသိတဲ့လူဆိုတာမသိရဘူးဒါကြောင့်ဒီညာတွေကားလဲဆိုတော့မက္ခပစ္စည်းရောမှန်လားမှန်ပါကြောမက္ခပစ္စည်းရောမက္ခပစ္စည်းမရှိပါနဲ့မက္ခပစ္စည်းရောဝိမထွံ့ရောက်ကြောင်းဖြစ်ပြီးကျေစုပြုမယ်မှန်ပါဟောမက္ခပစ္စည်းရောဝိမထွံ့ရောက်ကြောင်းဖြစ်အောင်လက်ဆောင်မဲတယ်ခင်ဗျားတို့ဘုရားကညာနေဥသိပြီးဆိုတဲ့သူကဝိထဲထွံ့ရောက်ဘုဘို့ပြောပါမယ်မှန်ပါခင်ဗျားတို့ရှိတဲ့ဥပဒနာညာလေးကမမခင်ဗျားတို့ဒီဥပဒနာညာလေးကဝတ်သေးတာထမ်းရအောင်ပူဖို့ပေးပါမယ်လို့တောင်းယူပါတယ်။ဘာဖြစ်လို့ဆရာဘုန်းကြီးကပရမတ်တော်ဘာဖြစ်လို့တောင်းယူကြုံးမေးတဲ့အခါကျရင်ရှင်းရှင်းနဲ့ခင်ဗျားတို့စဉ်းစားကြည့်ပါပရမတ်ကတောင်းယူနော်မရေတော့ကြောင့်လို့တော့ပို့ပေးပါလို့ခိုင်းရသလားဒီအမှုကိုကံရရပို့လိုက်သလားအမှုကိုကံရရပို့လိုက်သလားခင်ဗျားတို့ပို့ပေးပါလို့ခိုင်းတယ်လားသူ့ကိုသူ့ဝန်ထဲကိန်းနေတာဒီအမှုတို့ဝန်ထဲကိန်းနေတာအမှုတို့ကပဲပို့လိုက်တာအခုမက္ကပြစ်ပြောဆိုတဲ့ဒုက္ခဒုက္ခပြဒုက္ခမြင်နေတဲ့ဉာဏ်ကလည်းဆုံးတဲ့ကြောင့်တရားဖြစ်လို့ဆိုကြဝန်မှာဆုံးတဲ့ကြောင့်တရားဝန်ထဲကိန်းနေတော့ကြောင့်ဟေ့မင်းတွေပို့ပြီးလို့ခိုင်းဖို့လိုသေးဘူးဝတ်ကျွတ်တဲ့နိဗ္ဗာန်ကပို့ပါမှာအမှုတို့လုပ်တဲ့သုမတောင်းမင်းနဲ့အမှုတို့ကပို့လိုက်တယ်လို့ဒီမှာရဒုက္ခသစ္စာကိုဖြစ်ဒုက္ခပြဒုက္ခယူဆိုမြင်နေတဲ့ခွင့်တော်ဓမ္မတွေသူကမြင်တဲ့ညာလေးကဝိညာဉ်မှာတိမ့်ပြီးနေတော့ကြောင့်သူကမက္ခပစ္စည်းဖြစ်သွားတယ်မှန်ပါတယ်ဘောကြမက္ခပစ္စည်းဆိုတော့သူဒီဝိညာဉ်ထွံ့ရောက်ရာကိုဒါကသူကပို့ရတဲ့တရားမှန်ပါဘူးအဲ့တော့ကိလေသာဝကမောဟဥပါဒ်ကိုဆိုတော့ဝတ်သုံးပါးမှာကျွရလွရကိုပို့ရတဲ့တရားအခုဝိညာဉ်မှာရှိနေတော့ကြောင့်မမင်းပဲပို့ပါတော့မင်းမင်းဟောကြဟောကြပါဧကယနာယံဘိက္ခုမက်ကောဘိက္ခုယံတော့ယံမက်ကောမင်းတို့ဖြစ်ဒုက္ခပြဒုက္ခကိုမြင်နေမဲ့သိဧကယနာတကြောင်းတည်းနဲ့နိဗ္ဗာန်ဖို့ယူမဟုတ်လဲဟောအဲ့ဒါလည်းသိကြနေတော့ဟောသူဆရာဘုန်းကြီးအခုလမ်းပြတယ်ဘယ်လူဒီကားလဲဆင်သူများလူဆယ်သိန်းကုန်လူတဲ့အတူမြင်တဲ့တော့မတူသေးပါလားဆယ်သိန်းကုန်ကဆရာကြီးတို့သိမောင်းတစ်ဆယ်သိမောင်းတစ်ဆယ်ပါညာအခုတူပြပါနဲ့ဝိတ္တတွေကပါမှာအနန္တရောကမပါမပါတော့ဥစ္စာက
မလေးကကုန်ဘူးတမျိုးလို့မလေးပါမနေ့ဒီဆောက်ပြီးဒီကလာဘဝတန်တာပြီးယူခဲ့တွေ့မရှိကုန်ဘူးတမျိုးပဲဘယ်လိုကြီးခင်ဗျားတွေမှဆောက်ထားကြတာလဲကုန်ဘူးတာတမျိုးဆိုတော့မနေ့ဒီဆောက်ပြီးကူးတာကတော့ကုန်ဘူးတာတမျိုးပဲဆိုရင်းနေတယ်အဲ့ဒါလေပုံကူးတမျိုးဆိုတဲ့ဥစ္စာဘာရောတော့မဲလို့ရှင်ဗျာလူကန္နာအစ်မနတ်ခန္ဓာအစ်နဲ့ရအောင်ကုန်ကူးလိုက်လူကန္နာအစ်မဓမ္မခန္ဓာအစ်ကြီးကိုရအောင်ကုန်ကူးလိုက်ဆိုကြတော့ပုံကူးတဲ့လူဖြစ်လေသောကြောင့်အဲ့ဒါဒီကားတဲ့ဆိုလို့ရှင်ဗျာညာလို့လားလူကျင်လို့လုပ်တဲ့အလုပ်ဖြစ်လေသောကြောင့်တဏှာလို့လားဆိုတော့မေးကြည့်ပါဦးအမရဒလူရဲရတနာခိုင်းတယ်လည်းလုပ်ပြီးသူတွေလည်းပြောရခင်ဗျားတို့ဟူတာဖြစ်တယ်ဘေချာဖြစ်တော်ဒေချာဖြစ်တော်အိုင်းနာဝတနာနော်အိုင်းနာဝတနာခေါ်တယ်ဆိုခင်ဗျားတို့ကဖိတ်တော်လူစားလုပ်ပြီးဖိတ်တယ်မောင်ပေါ့တယူလာကြီးလာကွာယူလာမသိတော့ယူခဲ့ပုံများတော့မပြောနိုင်တော့ဟေးယူလိုက်တာမှတန်းကြီးတွေကပေါ့ဗျာအယူတန်းကြီးတွေကကြားနေရမှန်ပါပါခဲကူလိုမပြောက်တဲ့အယူမျိုးတွေကဖြစ်နေတယ်အဲဒါကိုတဏှာခိုင်းတယ်လို့ပြောရအယူကြပါတယ်ဆိုပြီးပြတယ်ဒါလို့ခေါ်ရအောင်လဲဖိတ်လိုက်ပြီးတယ်အတူတူကတရားနာရအောင်လဲဖိတ်လိုက်ပြီးတယ်ဆိုတော့ခိုင်းတယ်လို့ကကုကူလို့မှန်ပါနိဗ္ဗာန်ဆိုတာကခင်ဗျားတို့ကခင်ဗျားတို့ရဲ့ရောက်ဘူးတာမဟုတ်ဘူးမရောက်ဘူးတဲ့ဆရာသမားကလည်းနိဗ္ဗာန်တောင်းမယ်နိဗ္ဗာန်တောင်းမယ်ဆိုတော့ကတောင်းတာမှန်ပါအဲ့ဒါကျမတို့ရဟန္တာမှန်တော့ခဲ့တယ်။ဟုတ်။ရဟန္တာမှန်တော့ဆိုတဲ့ပြန်ကျမတို့ဟာရပါလည်းမဟုတ်။ဟုတ်လား။ဒီဒုက္ခကြီးပြတ်ကျန်လို့လို့ဆိုတော့ပြန်ဒီဒုက္ခကိုကိုယ်တိုင်မှမြင်လာတာ။ဒါရင်ဒုက္ခပြတ်တာပါပေါ်ကြရတယ်။နိဗ္ဗာန်ဘူး။ဒါရင်ဒုက္ခတော့မြင်သားပေါ်တယ်။မှန်ပါ။အဲ့ဒါဘုဒ္ဓရှင်ညာနဲ့ကနိဗ္ဗာန်မမြင်ဘူးတဲ့။မှန်တာကိုပြောနေတာ။ဒုက္ခကြွရပါလေဆိုမှကိုယ်ဒုက္ခကိုမြင်လို့ပြတ်ချင်လာသိကြတယ်။သိကြတယ်ကနိဗ္ဗာန်ရတာပဲမဟုတ်လား။ဒါဖြင့်ဒီဖြစ်ဒုက္ခပြဒုက္ခကြီးမှတပည့်တော်ကသင်္ကန်းကြတဲ့တန်ခါတွေကိုဆုံးလူသားလူရဲ့ရှင်ဒီဒုက္ခကြီးကိုယခုလက်ရှိဒုက္ခကြီးမှပြတ်ချင်လို့ချင်ကိုတပည့်တော်ကတကယ်မြင်လို့ပြတ်အောင်လို့အောင်လုပ်တဲ့ညာနဲ့ကျွမ်းခြင်းကျေခြင်းပေးကမ်းနေဖြစ်ပါတယ်ဗျာဆိုတော့ဘာတောင်းတာသေးလို့ဒုက္ခကြည့်ချင်တာတခုပဲပါတယ်ဒါကြောင့်ဒုက္ခကြည့်ချင်တာတခုဆိုလို့ရှိရင်ဒါညာခံတက်တယ်မှန်ပါတယ်တဏှာနဲ့မပေါ့မပေါ့မပေါ့တဏှာနဲ့မပေါ့ဒုက္ခကြည့်ချင်တာရတော့တခါရတော့ဒုက္ခစိတ်သမားမှန်ပါဘူးညာနဲ့ကြည့်ချင်တာပါဒါကြောင့်ဒုက္ခကြည့်ချင်တဲ့လူဝဲဖြစ်လေတော့ကြောင့်အသင်တို့မှာပေါ်လို့ရည်အာယိဖုဒ္ဓမှန်ပါဗျာအာယိဖုဒ္ဓပါဘူးမင်းတို့ကောက်ရှင်ဒီတုန်းကဘလောက်ကုန်ခဲ့တယ်ဆိုတော့ငါသာရုံခေါ်ပါဘူးမှန်ပါဗျာဟုတ်ပြီဝန်ထဲကသာရုံခေါ်တယ်အဲ့ဒါကြောင့်ဘုန်းကြီးတွေအားလုံးကဒီမှာမသိမလင်မသိကြံတာမာဘိဇ္ဇာကထားတဲ့အဖြစ်တွေကြားတယ်မပေါ်ချုံမနေတာဒါကြောင့်မနေဘူးနော်မနေပါဘူးအဲ့ဒါကြောင့်ဒီလိုပြောရင်ဒီလိုကြောက်ရွံ့ကြကြီးဒါဤကရုက္ခဒီကရုက္ခကြီးနောက်လာလာတတ်ဖြစ်ဇာတိဒုက္ခကြီးသရဒုက္ခကြီးဇာတိဒုက္ခကြီးမရဏဒုက္ခကြီးဟုတ်လားမှန်ပါငန်းနေရဟောတဲ့အတိုင်းသူတွေကခန်းတဲ့အလုပ်ကြီးငန်းနေကသူတွေကခန်းရတယ်ဆိုတော့မရှိလည်းကြားလိုက်ပါမှန်ပါမဘွက်ကြလည်းကြားလိုက်ပါအေးအဲ့ဟာကြီးမျိုးကညာထူတန်းပါယူတဲ့ပုဂ္ဂိုလ်ဟာဒီအရင်းနဲ့အမိုက်နှစ်ခုလုံးစုံလို့ဖြစ်လိမ့်စုံလို့ပါဉာဏ်ကြီးကတည်းကမတော်မိုက်ကြရလည်းပါလေပဲဒါဖြင့်ဒုက္ခန္တာသူ့ဝါရစာအဖြစ်ထူတောင်းတာမတ်ကြီးချက်ချက်ကောင်းတယ်မှန်ပါဘူးငွေလည်းကုန်ပြီမတာလည်းထမ်းရပြီဘာလို့ပါဖြစ်တာအဓိကကဒါဆိုဘာဖြစ်လဲမြတ်ကြီးဆရာရင်းကြားလာအဲ့ဒါကဒီခုလိုဆရာအမရနဲ့ဒါကမှမဟုတ်နဲ့ကျုံမရတယ်ဒီလမ်းကတော့ဟောယူမန်းပြီးတော့မမှန်းပြီးတာဗျာအမလေးနဲ့မလို့ရှင်လေခင်ဗျားတို့ကတိတိတော့ဘူးရောင်ရှိဘူးတဲ့နောက်ကွာဆိုရင်ကောင်းကြလို့လည်းရှိတယ်သူကောင်းကြတယ်ကမသာရင်သာရင်ပါဘယ်မှမရှိဘူးသူကောင်းကြတာပါလေအလုံးကြောင့်ကောင်းစီထမ်းနေသေးတယ်ဖြစ်ကြပါဘူးဗျာမဟုတ်ကြ
ဖြစ်ကြပါတော့တော့ကြောက်ကြပါတော့မတော်ကြီးနဲ့ဆန်းညာလေးလာနေတဲ့တော်မျိုးကြီးမေးဘူးလားလက်ခံလာဆိုလူခံလေးကြီးတယ်ဟုတ်အဲ့ဒါလူခံလေးကြီးတယ်ဆိုတော့ခင်ဗျားတဲ့နတ်ပြည်ရောက်တော့ဘာခံမှာလက်ခံလက်ခံလာဆိုမတော်လေးကမတော်ကြီးတော်တော်ကြီးဖြစ်နေလက်ကြီးကလားတော်တော်ကြီးကျန်တော့မကြီးရတော်တော့ပါဒီကဲတော့သုံးပြီးပါနဲ့တော့သုံးပြီးပါနဲ့တော့မတော်ကြီးကလည်းဖြစ်ရှင်သေးလားမြမဆရာကခဏပြောတယ်လေဒီကနေ့ကြောက်ခါလို့ရှိပါတယ်သူပေါ့ဗျာဒုက္ခနာကိုတယောက်တယောက်ခန္ဓာကိုမှန်ပါအဲမြမစိတ်ကမြမခန္ဓာကိုကြည့်ရတယ်အတုပါပါမှန်လားအတုပါအတုပါကြီးဖြစ်ပြီကအတုပါဒုက္ခသစ္စာကြီးပေါ့ဗျာအဲဒီအတုပါဒုက္ခသစ္စာကြီးကိုခံရမှာလေတပည့်တော်ကြောက်မွန်းလို့ဗျာမသာရန်ဘဝမှာလော့အောင်ဟုတ်လားမှန်ပါဒုက္ခကြီးပြီးတော့ခန္ဓာဝန်ကြီးခံရတဲ့ဘဝမှာကျောင်းလို့အောင်လို့ဒီတဲ့ဒီတဲ့ငန်းကပ်ပြီးဒီကရာကျို့လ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 ေညာနဲ့ကိုတကယ်ကတ်တာပါခင်ဗျာလို့ဆိုရင်ညာနဲ့ကိုတကယ်ခန္ဓာကိုကြည့်လိုက်ပါမှန်ပါဘူးကျဲတဲ့ခါကျတော့ခန္ဓာကိုယ်ရင်ကြည့်ဆောင်အတုပါလေညီကြီးကြည့်ရလားလို့ခင်ဗျားတို့ဝမ်းမိုက်ကြမယ့်မနေ့ကညာကြီးကြည့်ရလားသိပြီသလိုက်ပြီကောအမလေးဒါကြီးဆံမီဒီကျောင်းကိုတက်လိုက်ကြတော့ပေါ့မှန်ပါဘူးဒါကြီးကံဒီကြောင့်မတက်လာကြတယ်။ဩခင်ဗျားတို့ကြားတယ်။ကျောင်းကတော့မရှိတော့တာ။နိဗ္ဗာန်ကတော့ဖြင့်ဒါဒီလိုလူလည်းမခံဘူး။မှန်ပါဘူး။အတုပဘူးဗျာ။မှန်ပါဘူး။အတုပကိုဒုက္ခတစ္ဆာကိုလက်ခံပါဘူး။ဒါကြနိဗ္ဗာန်ကိုခင်ဗျားတို့ကသိချင်ပါပါ။ခန္ဓာချက်သိမ့်တယ်ဆိုတာသိမ့်တယ်။မှန်ပါဘူး။အတုပခန္ဓာကြီးတွားပါတော့တော့ကပါပါဘူး။ဒါကြနိဗ္ဗာန်ဘာခန္ဓာရှိတယ်ဦးလို့ကတိကမေမေမောဘောဓိဝမေမေမတောရှိရကမေမေမရှိရကမေမေမေးကြံလာမေဘာခန္ဓာမှမရှိဘူးရှင်ရအတုပဲရှိနေမှာပါအတုပဲရှိနေမသာရမောကကျုပ်ပြီးလို့ဆိုလို့ရတယ်မရဘူးအဲ့ဒါကြောင့်တပည့်တော်တို့ဘုရားကိုဆရာတော်များကောင်းလမ်းညာတဲ့အချိန်ကျုပ်ချမ်းလို့ချမ်းကိုပြန်မဟုတ်ချက်ကျက်ပြေမင်္ဂလာမရှိတဲ့မရှိတဲ့အတုပခန္ဓာဒုက္ခသစ္စာကြီးနဲ့ကျော်လို့လို့တဲ့ဆန္ဒပြင်းပြပြီးသူ့ကိုမြင်လုံးတော့ဟောရည်ကြီးကိုပြန်အခုချလိုက်ရင်ပြန်အခုဒီညာနဲ့အခုချရရလို့ရှင်အခုချရင်လည်းညာနဲ့ဆရာသမားသင်္ကန်းကပ်ပါတယ်ဗျာလို့ပြောလိုက်အခုချလိုက်ရင်အခုချဟုတ်ပလားဆိုတော့လေတဲ့ဒီလည်းကပြောခဲ့ပါနဲ့ဆရာသိက္ခာပပါလို့မကြအခုချပြန်လို့ရှင်ဆက်ကျင်တဲ့ညာနဲ့ပဲသူပါလေဆိုတော့ဆက်မရတာကခင်ဗျားတို့ဘာဖြစ်လို့ချက်မရသေးဆုံးဝိပါဒဝတ်ကောင်ဝတ်မချသေးလို့သဘောကျဘာကောင်မနေတာဝတ်ကောင်ဝတ်မချသေးတော့ဟုတ်လားဘာနဲ့တူးနေသလုံးနဲ့နေ့လည်းကတော့ပုံရင်းရင်းနဲ့နှိုင်းလိုက်ရဖွေးရ11ပြတ်လောက်အနာကြီးပေါ့ခင်ဗျားတို့ကကြိတ်တော့မဘောကျော်တို့ကကြိတ်တော့မသိတဲ့တို့ရှိတို့ကကြိတ်လိုက်တဲ့အခါကျတော့ဒီဖွဲ့နေသေးလည်းမသေးဘူးဝတ်ကြည့်လိုက်တာအနာနဲ့ဘယ်မှာခွဲမရချပါဘူးခွဲနေတာလည်းခွဲရတယ်ဒီမှာခင်ဗျားတို့အတုပါကြီးနဲ့သံသမားနဲ့ခွဲရခွဲတာကြီးတော့ဝတ်ကြည့်နေတဲ့ခင်ဗျားတို့မှာသိမိမလားမဘောကျော်မဝါသေးဘူးမသိဘူးကခွဲနာတာမင်းတို့ကမြင်နေတာခွဲနာတာမြင်နေတာမသိတဲ့လူစုကလူနာကြီးမကြည့်ဘူးအခုမြင်မလားမြင်ပါဘူးတန်တော်ရောလည်းသူပါလားအတုပါလားအတုပါမှလည်း96ပါးနာမျိုးစုံကတော့ပေါ့ရဆုံးပါအမလေးခွဲနာကြည့်ပါလားဟုတ်လားအဲ့တော့နိဗ္ဗာန်ကဓာမျိုးလက်ခံပါဘူးအတုပါခန္ဓာကဒုက္ခခန္ဓာကိုမပေါ့ကျလက်မခံဘူးကွာအဲ့ဒါကြောင့်ဒီလိုတော့ဘုရားကုဒါကြီးလက်ရှိကြီးကပြန်အတော်ယုံဆိုးလို့အတော်ကြီးတန်နေပါပြီအဲ့ဒါကြီးကိုအတုပခန္ဓာနဲ့ဒုက္ခသစ္စာကြီးကိုဖြင့်ကိုယ်တိုင်နဲ့သူကိုယ့်ကိုယ်ကိုမြင်ပါပြီအတုပနဲ့ဒုက္ခသာဒုက္ခသစ္စာသာရှိတယ်ဆိုတာကြံကြည့်လိုက်တိုင်းအတုပနဲ့ဒုက္ခသစ္စာမှာတော့ပါကြည့်တယ်ခြင်းကြီးနဲ့သွားကြည့်လိုက်ညာနဲ့ကြည့်လိုက်ခြင်းကြီးပဲရှိတယ်ခြင်းငယ်အိမ်နဲ့ခန္ဓာနဲ့ပြန်ကြည့်တာတလဲအိမ်ထဲမှာသွားကြည့်တာတလဲရှိတယ်တလဲရှိတာပဲသွေးအိမ်ထဲမှာသွားကြည့်သွေးပဲရှိတာပဲနှာခေါင်းနဲ့သွားကြည့်နှစ်ဖက်ရှိမှာဟုတ်ဘူးလားဒါကြတဲ့ကြည့်ပြန်တော့တန်သွေးပဲကြည့်။တော့ကြဘယ်ဟာဒီသူ့ပါဆိုတဲ့တင့်နေတာပါ။မပါတော့ဒီအတုပါကြီးနဲ့နေရတာနဲ့ပြောင်းနှားပါဘူး။
ကြောက်လဲကြောက်တာပါဒီသေးကလည်းတဏှာကြီးတမနဲ့တစ်ဆက်ကမှမတာလုံးသေးနေတာကလည်းရက်ကရုပ်ကသေးနေတာကလည်းဒေါရကြမ်းမတိပြောက်သေးပြန်ဆရာမတိဒီဆိုင်နေဒီပါရအဲဘာလဲဒီမတိပြောက်ဘာဖြစ်သွားတယ်လို့မဲလိုက်ရှင်သိပြီဖြတ်မပေါ့ကြတိရောဘာဖြစ်သွားလဲအနိစ္စရောတပတ်ကြအဲ့တော့ဒီအသေးလည်းမပြတ်အတုပါကလည်းဒရစအသေးမပြအတုပါဒရစဆိုတဲ့ဒီဒုက္ခတွေကြီးတာများခင်များတို့ခွဲလည်းလည်းမရခွာလည်းလည်းမရထားလည်းထားရသေးတယ်ဆိုတော့ကြီးတဲ့ကြီးတဲ့ဒုက္ခကြာကြာပေါ်ရကြီးတဲ့ကြီးတဲ့ဒုက္ခမျိုးရှိသေးလားအမလေးဒါရီကိုတရားဓမ္မတွေဒီပေါ်ပြောလိုက်တော့မှကိုညာကရောက်တော်မှာဟုတ်ပါရဲ့ဆိုတဲ့ညာမလားဘူးအဲ့ဒီညာလေးနဲ့မှခဲတယ်အတုပါနဲ့ဒုက္ခသစ္စာမြင်တော့အဲ့ဒီအတုပါဒုက္ခသစ္စာကြီးနဲ့ဘယ်တော့မှမတွဲပြရဘူးဘယ်တော့မှမဆက်ပြရဘူးညွန်တော်ဆုံးဖြတ်ကြတယ်တော်ရည်ကြီးနော်အဲ့မှာရည်ကြီးလို့ပြောနေတယ်အဲ့မှာရည်ကြီးလို့ပြောနေတယ်မပေါ့ကြဒီရေမသေးဘူးနော်မသေးဘူးမသေးဘူးမင်းတို့တပန်းလေးရအောင်မရှိနေပြီပေါ့မှားပြီကြောက်ကြတာခဲ့တာမရှိဘူးဖြောင့်ပေးနေတာဖြောင့်ပေးနေတာဖြန့်လို့ခြင်းနဲ့ညာနဲ့လှုပ်လို့ရှိရင်ဖြင့်ညာသည်ကြွရလွက်ရမှတပါဘယ်မှကျေးဇူးမပြုဘူးဆိုတာဘုရားကမကပြေပြောပြီဆက်မြောက်ရကိုယ်တိုင်ကျေးဇူးပြုတယ်ဆရာဘုရားကျင်းလားကျင်းနေပါလားကျင်းပါဘူးဒါဖြင့်ဒီသံဃာကြီးကိုခင်ဗျားတို့ဒုက္ခသစ္စာအတုပါခန္ဓာဒုက္ခသစ္စာအတုပခန္ဓာကြီးနဲ့မတွဲခြင်းမဆက်ခြင်းလို့ဒီသင်္ကန်းကိုဆရာသမားကိုကတ်တာဒုက္ခသစ္စာအတုပခန္ဓာနဲ့ဖွဲလို့စွန့်လို့တဲ့ညာနဲ့ဟုတ်လားလူတဲ့သင်္ကန်းပါတဲ့ဆိုတာသိစရာပြောင်းပါရောက်ပါဘာလို့ပြောင်းပြီလဲရောက်ပါလားဒုက္ခသစ္စာအတုပခန္ဓာနဲ့တွဲဆက်မှုကိုလုံးဝညာလုံးနဲ့မုံလုံးလို့ဒီနားကိုဆရာမအာယွန်းနဲ့ညာနဲ့ကပ်ပါတယ်ဗျာလွတ်ပါသေးတာဆိုပြီးတော့ညာနဲ့ညာနဲ့ကတ်ချင်းသူချင်းဖြစ်ပါတယ်လို့မှတ်ယူကြောင်းပြီဒေသပြောင်းနော်ဒီတရားတော်ပြောင်းမယ်ဒေသပြောင်းမှာမောင်ပုတ်ကျော်ကဒေသပြောင်းမှာခံလို့မှန်နေမလို့တာပါမှန်ပါပါမနေ့ကမနေ့ကတရားတော်ကိုပဲရောက်ကငွေခေရနဲ့ကင်တဲ့အချမ်းမျိုးမဟုတ်ဘူးကွာကတကယ်ခန္ဓာညာရောပါမှာဟောဟန်ရစ်တာလေဟုတ်ဘူးလားဒါလေးအလကားဟာလေတကယ်တမ်းကျတော့ညာဥဒ္ဒါမဟုတ်ဘူးတခါတည်းအလကားဟိုတယောက်ကငွေပရာကြီးနဲ့ရေကြီးရမ်းနဲ့ဟိုဘက်တယောက်ကငွေလုံးငွေပရာနဲ့ရေကြီးရမ်းနဲ့အမှန်မှရှိတဲ့ဒါလေးကအလကားဟာလေနော်ဒီကျမ်းမှာဟန်လို့ဖြစ်နေတာဟုတ်လားဟန်ပါနေဘူးလားဟန်ပါနေတာအဲဟန်ပါနေတယ်ကွာညာမပါဘူးဆိုတာပေးကြတာအလကားလုံးနေတာအလကားလုံးတယ်အလကားလုံးတယ်အဲ့ဒါလည်းမြေပြတ်ကြလားဒါရင်ခင်ရတဲ့ဒုက္ခသစ္စာနဲ့အတုပခန္ဓာကြီးကိုတကယ်ကျွတ်လို့လွတ်လို့တဲ့ဉာဏ်ပေါ်လားဉာဏ်ပေါ်လို့ရှိရင်တော့ဖြင့်ခင်ရလို့ဒီဝိပဿနာဉာဏ်ဥစီဝိဝိဝတ္တဒါနသေလေးခြားခြားဖြစ်ပြီဝိပဿနာဉာဏ်ဥစီတဲ့ကြောင့်ဝတ်မှတ်တဲ့ဒါနမရှိသေးတဲ့ဖြစ်မပေါ်ရသေးတဲ့ဖြစ်သိရမလားဒါရင်ခင်ရရင်ပြန်ကြည့်ပါဦးကွာသူ့ကိုခင်မင်းတရားနှစ်သက်စီရာကျင်နာစီရာဟုတ်လားတပည့်ကနေရှိရဲ့ဩော်ဒါပြမရှိတော့ဒီခန္ဓာကြီးကအတုပါဒုက္ခသစ္စာကြီးဖြစ်ပြီးဒီကလာသေတော့ကြောင့်သူ့ကိုကျွတ်လွန်လွတ်လို့တဲ့ညံပေါ်ပါလားအဲ့ဒီကျွတ်လွန်လွတ်လို့တဲ့ညံပေါ်တဲ့အချိန်မှာမင်းတန်ခံကြရမယ်ပေါ်လာမှာလို့ကြောင့်မရှိတော့ကဲမပေါ်ကြောင့်ကဲလာကနေဒီလိုလည်းလူအောင်ကုသိုလ်ကံလေးဒီအတုပါခန္ဓာဒုက္ခသစ္စာကြီးဉာဏ်တော်ညာဖြင့်ကျွတ်လို့လို့တော့သိပြင်းပြသည်ဖြစ်၍ဒုက္ခဘောမှာကျွတ်လို့မည်ဟုဧကံယုံကြည်တော်ဒါကပြန်လာတော့ဧကံမြင်တော်ပညာပြန်လာတော့ဉာဏ်ပါသည်ပြန်ပြာကံရံဆက်ပဲလို့ရှင်တကယ်ဓမ္မတွေက
ပြောပြမယ်ဆိုတော့နားထောင်ကြပါဘုရားခင်ဂရမကြီးဒီသာလိပိရေရွန်ကျောင်းတော်၌ပြန်သုံးပြီးဒီကလာနေတယ်အဲ့ဒီအချိန်မှာရှင်သာရိပုတ္တရာရှင်မောဂလမှုရှိတဲ့ပုဂ္ဂိုလ်တွေကနကုလမာတာတို့ရှင်မသွားပြီးဒီကလာသံမှုတော်ဆောင်းတန်ခါအဆရှိသူတို့ကိုလူကံတော်ကြလူကံတော်ကြတဲ့အခါကျတော့ဘုရားရှင်ဂရမကြီးကတရားဆက်တင်တာနဲ့စေရွန်ကျောင်းမှာကျန်ရတဲ့ယန္တိမေးပါရိပုတ္တရာမုဂ္ဂလံတို့ဘယ်နဲ့ကြွကြရအောင်ကွာဝိနုကံကြီးဒီမှာမကုဒ္ဒမာတာတို့မကုဒ္ဒပိတာတို့သံဃာငါပြုတယ်အဲ့ဒီကြွတော့ကြတယ်ဗျာ။ရောက်တဲ့ခါကျတော့ဒါရင်ကောင်းတော့သူကြွတော့ကြတယ်လေသူကကောင်းနေဖြစ်ကြတယ်။ဘုရားလူဘုပုဂ္ဂိုလ်များကလည်းသေနာရတရားကောင်းကြ။အဲ့တော့သူတို့ကလည်းအကျိုးအာနိသင်များခံစားရမှာပါလိမ့်မလဲလို့ဆရာကရန်နေမဲလိုက်တဲ့ခါရန်နေကညီမတဲ့ရှင်ပြပြမှာဟောမှာသိရမှာပုံကိုယ်ကြီးဖြစ်တဲ့အတွက်တပည့်တော်များဖြင့်ဒီအကျိုးပေးကိုဘယ်လောက်ဒီအောင်အကျိုးပေးမယ်လို့မရှောင်းနိုင်မထားနိုင်ဖြစ်ပြီကလားနေပါတယ်လို့ဘုရားပြန်ချက်တဲ့ကအေးဒါဖြင့်ငါပဲငါတို့သိလားဟောကြညာပြဆုံးမပေးမယ်လို့ဘုရားခင်ဘုရားမကြီးကတောင်းယူလိုက်ခိုင်းကွာတဲ့ငါဟောတော့မယ်လူဝိပုဂ္ဂိုလ်မှာအင်္ဂါ၃ပါး၏လူကံပုဂ္ဂိုလ်မှာအင်္ဂါ၃ပါး၏လူဝိပုဂ္ဂိုလ်မှာအဘောကျော်ဘယ်နှပါးလဲအင်္ဂါ၃ပါးလူကံပုဂ္ဂိုလ်ဘက်ကရောအင်္ဂါ၃ပါးအင်္ဂါ၃ပါးပါရှင်မှတ်မိပြီကောင်းတာကလူဝိပုဂ္ဂိုလ်ကစပြီးကာလငါဖျားဟောမယ်ဆိုပြီးဖျားရဟောလိုက်မလုံမီရှိလို့ကလည်းဘုရားစေတနာတဲ့ရာရတော်ကမောမချာရင်တပါဘုရားစေတနာမှာလဲရှိဥစွာဖြစ်တဲ့စေတနာမှာလဲညာနဲ့ရှင်ပြီကလည်းဩဆရာသမားရှင်ဖခင်နေဇတ်တင်ပြီကလည်းတရားဓမ္မတွေနှောင်းတွင်းပြီကလည်းလူချင်းရောက်စေတနာလဲရှိဥစွာစေတနာလဲအမှန်ကောင်းတယ်ဆိုတဲ့ဥစ္စာမနုဘကလည်းတစ်ခုလုံးတော့နေပြန်ကြရလို့ရှိရင်တန်ခါးလေးထိုက်တန်တဲ့လူကြမ်းပြီးကလာအကုန်လေးကတ်ကြပါကအဲ့ဒီအချိန်မှာမုံကျစေတနာလို့ခေါ်တယ်ဟောလူကျဲစေတနာလို့ခေါ်ပြီးအဲ့ဒီစေတနာအချိန်မှာအဲရောရတော့ကမောရီအောင်ပွဲယူလို့အောင်စေပါလားလို့မနေ့ရှင်သမီးကအောင်မကြမယ်မောရရတော့ကမောရီပြီးတော့ညစ်သေးတယ်ကိုဒီလူအလူအသိရတဲ့ဓမ္မတက္ကဋဉာဏ်ဥပဒနာဉာဏ်နဲ့လူရသည်ဖြစ်လေသောကြောင့်ရာတော့ကဘောကချုပ်ငိမ့်တဲ့လူလို့ဖြစ်အောင်မင်းတို့ကနှစ်ဖြန်နဲ့နှလုံးပွင့်ရမယ်ဒီနေ့လဲနှစ်ဖြန်လူရတော့မယ်ဆိုပြီးကြတယ်ဒီနေ့လဲကောင်းမှာမဟုတ်နှလုံးပွင့်ရပါလို့ဆိုတဲ့ဒီလိုပဲဒီနေ့ညာဥပဒနာအထုပ္ပယနဲ့ဉာဏ်မြတ်ဒီအထုပ္ပယနောက်ပြန်လူသေးခိုက်တယ်နဲ့ဩရာတော့မဟုတ်ဘူးဆိုတော့အညစ်အကြေးတရားတွေတို့တွေလူကဟာအောင်ပွဲယူတာပါလားသူတို့နိုင်နေတဲ့အောင်ပွဲယူတာပါလားလို့နှစ်ဖက်နဲ့ဝန်တာကြရမယ်နောက်လူကြီးတဲ့ဆောင်ရတဲ့လူခံဆုံးတဲ့ဘာတွေကျိုးပြီးပြီးချမ်းမနိုင်လဲကိလေသာရှင်တွေအောင်ပွဲယူလို့ပြီးပေပြီဆိုပြီးဒီကလာဝန်တာရမယ်အဲ့ဒါမလူမီကလည်းကိလေသာရံသူအောင်ပွဲယူရမှာအကြောင်းဝင်လာတော့ကွာလူသေးခိုင်တဲ့ကိလေသာရံသူအောင်ပွဲယူရတဲ့အတွက်လဲနိုင်ပေပြီဆိုပြီးကလာဝန်တာကြပါလို့သတိပေးလူကြီးတဲ့အခါမှာလည်းကိလေသာရံသူအောင်ပွဲယူပြီးပေပြီလို့မင်းတို့ဉာဏ်မရကဝမ်းမြောက်ပါမယ်ဆိုတော့ဝမ်းမြောက်ဖြင့်ချက်၃ချက်ပါတော့မလူမီဝန်တာမူ
ပြေတယ်ရန်လူအောင်ဝါကြီးလို့ဝန်တော်မှုတင်နံပါလူရဲတိုင်းအဲဘုရားသံဃာမှာရှင်ကြီးပြေတယ်ခဲ့ရတယ်ဒီကဆရာတော်သမားတော်ကူညီနဲ့ရာထောတော်ဘုရားကြီးကအမြင်ကြီးတဲ့အနိုင်ယူရပါပြီမင်းတို့ဥပဒနာညာနဲ့ရှင်းဖို့ပြလိုက်ပြီလူတန်ပိတ်ကနဲ့ကာမတက္ကရာညာနဲ့ရှင်းဖို့ပြလိုက်ပြီသူပြီးကြတာသူရဲခိုက်တာမလားဝန်ပါနေရမယ်လူပြီးတဲ့အခါကျတော့ရှင်ကိလေသာရံလူတွေဒီခါပြန်ဝါတံခါကရှုံးပေးပြီးကလာလာခဲ့တာဒီခါပြန်မရှုံးမင်းနဲ့ပဲအဝဲယူရတဲ့အဝဲယူပြီးလေပြီဖြစ်လေတော့ကြောင့်လည်းမနဲ့ဉာဏ်မြတ်ကဝန်တာရမယ်ဆိုတော့မနှစ်ဘက်က၃ချက်ဝန်တာရမယ်လူကံပုဂ္ဂိုလ်ရဲ့ဘက်ကတော့ငါကပဲဆရာတော်ဖြစ်နေတဲ့အတွက်တန်ခါတွေလည်းဆုံးပါပြီကလာအမေမင်းတို့လက်ပြန်လူကျက်တန်းကျပေးကျကမ်းကျတဲ့အချိန်မှာခင်ဗျားကမှာပဲလူမဲလို့ပြောထားတော့ခင်ဗျားရဲ့လူကျက်တန်းတဲ့အချိန်မှာလည်းတန်ခါရင်းနှလုံးသွင်းမှုကိုငါပြောထားတယ်။တန်ခါရက်ကလည်းအင်္ဂါ၃ပါးရှိရမယ်တဲ့လူကံဘက်ကလည်း၃ပါး။၃ပါးကဘာပါလဲမလို့ဆိုလို့ရှိရင်ဖြစ်ရ။ညာတော်ကတော့ချုပ်ကြီးနဲ့ပုဂ္ဂိုလ်ဖြစ်ခဲ့တော်တယ်။ကောင်းတယ်သောတော်လူခံစားမှာရာဂရောဂမောဟကင်းအောင်ဥပဒနာလူကြီးလုံးနေပြန်လို့ရှိရင်လည်းဒါအရိယာမျိုးရှိလူတာပဲအောင်မရဘူးလူကံပုဂ္ဂိုလ်ဝါရရာဂရောဂမောဟကင်းတဲ့ပုဂ္ဂိုလ်ဖြစ်နေကျင့်ခြင်းနဲ့လည်းကြုံရမယ်နော်ရာဂကင်းအောင်ကျင့်တဲ့ပုဂ္ဂိုလ်ဖြစ်ရမယ်ဒေါရပုဂ္ဂိုလ်ကင်ဒေါရကျင်းအောင်ကျင့်တဲ့ပုဂ္ဂိုလ်ဖြစ်ရမယ်။မောဟကျင့်တဲ့အခိုက်အတန့်မင်းတို့ကထူရမယ်။ဒါတော့လူကပုဂ္ဂိုလ်ကလည်းຢາກကျင့်အောင်ကျင့်တဲ့ပုဂ္ဂိုလ်ဒေါရကျင့်အောင်ကျင့်တဲ့ပုဂ္ဂိုလ်ဖြစ်ရမယ်။မောဟကျင့်အောင်ကျင့်တဲ့ပုဂ္ဂိုလ်ဖြစ်ရမယ်။အဲဒီလိုကျင့်တဲ့ပုဂ္ဂိုလ်တွေထူရလို့ရှိလို့ရှိရင်လည်းမရှိတော့သိုက်ဖို့တတ်မယ်။ဒီဘုဒ္ဓမှုကတော့ဆရာသမားကလက်ဖြင့်တန်ခါရီသုံးပါပြည့်စစ်ကြတာဒီစိတ်ကိုမွေးကြပါဘုခန္ဓာစိတ်ကိုဥပဒနာရှိပြည့်စစ်ကြတာနေတဲ့ခိုက်တာမှာမင်းတို့ကဒီဘုဒ္ဓမှုတွေကတ်တဲ့အခါကျတော့သူတို့မှာကျင်ရဲဖြစ်နေကြုံနေတဲ့အချိန်မှာကတ်ရရည်ဖြစ်လေတော့ကြောင့်ညာကကိန်းတဲ့ပုဂ္ဂိုလ်လူရတယ်လူဝိပုဂ္ဂိုလ်ဖြစ်သွားဒေါသကင်းတဲ့ပုဂ္ဂိုလ်ယူရတဲ့အတွက်လူဝိပုဂ္ဂိုလ်မှလည်းသင်ကျဲတဲ့ပုဂ္ဂိုလ်တွေသူရမရတဲ့ခြေနေရောက်သွားမောဟကင်းအောင်ကျင့်နေတဲ့ပုဂ္ဂိုလ်တွေဖြစ်လေတော့ကြောင့်လေလူတဲ့ပုဂ္ဂိုလ်မှလွန်လွန်ကျေးဇူးများတယ်ဆိုတာမှတ်ရမယ်။ဒါပြန်လူကံပုဂ္ဂိုလ်ဘက်ကလည်းຢາກကင်းအောင်ကျင့်တဲ့အချိန်နဲ့ကျုံအောင်ငါကပြည့်စုံပြီပါနော်တော်ရခင်အောင်ကျင့်တဲ့ပုဂ္ဂိုလ်ဖြစ်အောင်လဲငါကပဲမင်းတို့သံဃာတွေကိုအကြောင်းကြပြီးရွတ်ဆောင်ပေးမယ်။မောဟခင်အောင်ကျင့်တဲ့ဖြစ်အောင်သံဃာတွေကိုငါပဲတိုက်တွန်းပေးပါမယ်။ထို့ကဲ့သို့လူကံပုဂ္ဂိုလ်ဘက်ကလည်းຢາກခင်အောင်ကျင့်တဲ့ဒေါသခင်အောင်ကျင့်တဲ့မောဟခင်အောင်ကျင့်တဲ့ဒီလိုအချိန်မှာဒီလိုစေနာသုံးနာပြထမ်းတဲ့ဒဂရမတွေကလူရဲ့အလူဒီကားလို့ဆိုလို့ရှိရင်ပြန်အရာကအင်မလာဂျူဝိသံလေလို့ပြောလိုက်တယ်နော်ဒဂရမဂျူဝိသံတယ်လို့ဆိုတဲ့အခါကြားလိုက်သူတို့ဂျူဝိရကွာတဲ့ဘလို့ဖြစ်အောင်ဂျူပေးမယ်ဆိုတာငါပြောခင်ဂုံနေကြီးမင်းတို့ကိုပြောပြမယ်ပြောပြမယ်မင်းတို့နောက်ကောင်ဆိုပြီးကြတာဘုရားကပြောပြဟုတ်ပြဘယ်လိုဟောပြရတော့ဆိုတော့လူဝိပုဂ္ဂိုလ်ဘက်ကလည်းဘုဗ္ဗဇေနာဝရကိလေသာရန်သူအောင်ပွဲယူလို့မုံရဇေနာလူရဲခိုက်တံမှာကိလေသာရန်သူအောင်ပွဲယူလို့ဘောဇေနာချက်မှာလည်းကိလေသာရန်သူအောင်ပွဲယူပြီးပြီလို့စိတ်แทကထားပြီးကြတာလူရဲပုဂ္ဂိုလ်လည်းဖြစ်မယ်လူကံပုဂ္ဂိုလ်ရဟန်းတွေဘက်ကလည်းຢາກကင်းအောင်ကျင့်စေချင်ဒေါသကင်းအောင်ကျင့်စေချင်
မောဟအကင်းအောင်ကျင့်တဲ့ချိန်မှာမင်းတို့လူလဲရတယ်ရှင်မင်းတို့ဘက်ကသုံးပါးရတယ်ညီအလူကံပုဂ္ဂိုလ်ဘက်ကလည်းညီမယ်ဆိုလို့ရှိရင်ပြန်กว่าတဲ့မဟာသမုဒ္ဒရာရေကြီးဟာအမနာမများပြပါလေညာတို့တဲ့အဲ့ဒါမင်းတို့ကပတ်ကြပြီတော့တဲ့ခွန်းနဲ့ရှင်မယ်ဆိုလို့ရှိရင်မဟာသမုဒ္ဒရာရေမှာဘောပေါင်းဘောက်ရှိမလို့လို့မင်းတို့မေးရင်မင်းတို့ဘယ်နဲ့ဖြေကြမလို့ဘယ်လိုမဖြေရပါဘူးခင်ဗျာ။ပေါင်းဘလို့ရမတော့กว่าမေးလို့ရှင်ချင်းအများကြီးရမယ်လားဖြေနိုင်ကြရအောင်ရှိပါလေ။ဒါကသမုဒ္ဒရာကြီးခွန်းနဲ့ချင်းခွန်းအများကြီးသာရတယ်ဆိုတော့ပြောနိုင်မှာပဲဘလို့ရတယ်လို့ဆိုတော့မပြောနိုင်ဘူး။အဲဒါကြောင့်ဆိုတော့သမုဒ္ဒရာကြီးအမနာများတော့ကြောင်းလို့ဆိုတာမင်းတို့ပြီးရမှာပါပဲ။အဲ့ဒီသမုဒ္ဒရာကြီးခွန်းနဲ့မရေတတ်နိုင်အောင်မြားပြလာသွားတော့ခွက်တွေသာရနိုင်မယ်ခြူတဲ့အိဗယ်မျိုးသာပြောဆိုနိုင်တဲ့တွေ့အဲ့ဒီတော့ဘောကျိုးရုပ်ကလည်းဒုစုကြီးကြားလို့ချင်းမြားမြားကြီးကျိုးမင်းမာတာဘုရားဟောပါရလားတဲ့သမုဒ္ဒရာကြီးရေတတ်လို့မရတယ်ခဏကပြောခဲ့တဲ့အလူကံပုဂ္ဂိုလ်က၃ပါးလူပဲပုဂ္ဂိုလ်အင်္ဂါ၃ပါးနဲ့ဉာဏ်ရုပ်ပဲသူရဲ့ဆိုတာအများကြီးရတယ်မယ်လို့ကငါပြန်ဟော။ညာပြန်လာသွားတော့ခွက်တွေသာရနိုင်မယ်ခြူတဲ့အိဗယ်မျိုးသာပြောဆိုနိုင်တဲ့တွေ့တဲ့။အစီတော်ဘုရားရုပ်ကလည်းဒုစုကြီးကြားလို့ရှင်။ညာညာကြီးကျိုးမင်းမာတာဘုရားဟောပါရလားတဲ့သမုဒ္ဒရာကြီးရေတက်လို့မရတယ်လို့ခဏကပြောခဲ့တဲ့အလူကံပုဂ္ဂိုလ်က၃ပါးအလူပဲပုဂ္ဂိုလ်ကအင်္ဂါ၃ပါးနဲ့ဉာဏ်ရုပ်ပဲသူရဲ့ဆိုတာအများကြီးရတယ်မယ်လို့ကငါပြောနိုင်နေတယ်။ဘလို့ရတယ်ငါမထင်နိုင်ဘူးသမုဒ္ဒရာကြီးခွန်းနဲ့အများကြီးရတယ်မယ်လို့ကပြောနိုင်တယ်လို့အကျိုးပေးမှာလည်းအများကြီးရတယ်မယ်လို့ကငါပြောနိုင်တယ်ဆိုတော့အင်္ဂုတ္တပါဠိတော်မှာသေသေရှားရှားဟောထားတယ်။ဒါကြောင့်လက်ပြတဲ့လိုင်းတာပြိတိကရသူတို့ဒုက္ခံကြရမယ်ဆိုတော့လူကံပုဂ္ဂိုလ်ဘက်ကလည်းငါ၃ပါးညီညွတ်ပါလိမ့်မယ်လို့မင်းတို့မှတ်ထားနော်အဲ့ဒီကဲတော့လူပဲပုဂ္ဂိုလ်ကငါ၃ပါးညီအောင်ကိုတောင်းဝင်မသိတို့ကသိအောင်လုပ်ထားရမယ်ဥပဒနာအထုတ်ထားရမယ်လူကံပုဂ္ဂိုလ်ဘက်ကအထုတ်နေကလူကံတဲ့အချိန်မှာဘုန်းကြီးကပဲငါငါရင်းဆုံးမှပြိတိကရပြန်ထားလိုက်လို့ရှိရင်သူတို့လည်းဒီအချိန်မှာဖြင့်ကိုယ်ခန္ဓာကိုယ်ဥပဒနာရှုပြီးတကရနေသေးခိုက်တာမှတွေ့ရတယ်ဖြစ်နေတော့ကြောင့်ယာကကင်းအောင်ကျင့်တဲ့ပုဂ္ဂိုလ်လို့ဆိုလိုက်တော့ဒေါသကင်းအောင်ကျင့်တဲ့ပုဂ္ဂိုလ်လို့ဆိုလိုက်တော့မောဟကင်းအောင်ကျင့်တဲ့ပုဂ္ဂိုလ်လို့ဆိုလိုက်တယ်ဒါကြောင့်လူပဲပုဂ္ဂိုလ်ကလည်းအင်္ဂါသုံးပါးကညီလူကံပုဂ္ဂိုလ်ကလည်းအင်္ဂါသုံးပါးညီလို့ရှိရင်မနှိုင်းရှင်နိုင်တဲ့အကျိုးပေးမယ်သမုဒ္ဒရာကြီးဖတ်ပေါင်းမြင်ရရတယ်ဆိုတာမရေတတ်နိုင်တယ်လို့ခွန်များကြီးသာရမှာလေသုံးရချက်ချနိုင်တယ်လို့ဒီလူတွေကားလဲဆိုလို့ရှိရင်မကြုံဘူးတဲ့သူအကျိုးပေးရမလားများမယ်သူပဲဆိုတဲ့ဥစ္စာမနော်လို့ရှိရင်ကဓမ္မတွေကဩဒီလူတွေကတဲထူးချပါလားဆိုတော့ဓမ္မရှိမှတ်ထားနော်ကိုယ့်ဘက်ကဘယ်နှခုလုံးကိုယ့်ဘက်က၃ခုညာနေဘက်ကရောညာနေဘက်က၃ခုကဘုန်းကြီးတာဝန်ယူပြီးညာနေ၃ခုခံနိုင်မလားမင်းတို့ဘက်ကတော့ဆရာသမားတင်ထားတဲ့အတိုင်းဒီနှလုံးသွင်းကိုမြဲကြပါစေဆိုတာကိုငါကယနေ့ညသတိပေးလိုက်နော်အဲ့တော့ဒီငါသုံးပါးလူပဲပုဂ္ဂိုလ်ဘက်ကငါသုံးပါးလူကံပုဂ္ဂိုလ်ဘက်ကငါသုံးပါးညီညွတ်ပေတကလည်းလူရဲ့သူပါမင်းတို့ဘယ်ခါမှမလူဘူးသေးဘူးတောင်းနဲ့လားပြီးပြီတကလည်းလာကြတယ်နော်အဲ့ဒါဒီကလူဒီကလည်းရှင်ရှိကတင်းကတောင်းကိုလူရတယ်တဲ့ဘုံဘေးကလည်းကျေးဇူးများနိုင်မယ်လို့မင်းတို့သူရှင်များကအင်းဆရာကောင်းကမိတဲ့အတွက်အင်းရံဘက်ကလူဓာရီဘူးလို့တို့ကလည်းရှိကမသိခဲ့ဘူးတို့ဘက်ကလူဓာရီလည်းမသိခဲ့ဘူးဆိုတော့အခုတို့ဘက်ကလူပဲပုဂ္ဂိုလ်ဘက်ကလူဓာရီကဆရာသမားကဒီနေ့ညနှလုံးသွင်းထားရမယ်ဆိုတဲ့ဖြင့်မင်းတို့ပြေးထားနိုင်ပြီလူကံပုဂ္ဂိုလ်ဘက်ကလည်းရာကကြောင်းကျင်ရဲ့ဖြစ်အောင်သောတာကင်းမှုကျင့်ရဲ့ဖြစ်အောင်မောဟကင်းမှုကျင့်ရဲ့ဖြစ်အောင်ဒါကြောင့်ငါရဲ့နှက်ဖြင့်ဆုံးမတန်တဲ့လို့ရှိရင်ဒီသံဃာတွေကနှောင်းသွင်းကြလိမ့်မယ်။နော်
နှမင်းရတာအရိယာမျိုးစေ့တွေသူရတဲ့အတူတူဖြစ်နေမယ်အပေါ်ကျမှတ်ချင်လို့မှတ်ရတယ်နော်အဲ့တော့အင်္ဂါကကိုယ့်ဘက်က3ပါးလူကံပုဂ္ဂိုလ်ဘက်ကလည်း3ပါးဆိုတော့မနိုင်ရှင်တဲ့အကျိုးကိုပေးနိုင်တယ်ဆိုတာဘုရားခင်ကိုရမကြီးဒီအခုလာမသားတော့အထူးပွဲကြီးမှာဒီတရားကိုဘုရားခင်ကိုရမကြီးကဟောတည်ဖြစ်နေသောကြောင့်ဩတို့ဒီကားလဲရှင်မိမိဒီဌာနတို့ဆရာသမားရှိဒီကဲတော့လာလောက်ရတာဒီရှိကဘာရှင်ပြီးတော့မှလည်းအများကြီးဖြားနာနေပါဘောလားဆိုတာမရှိပေါ်လာလိမ့်မယ်ဘုဘက်က3ပါးကလည်းအရေးကြီးတယ်နော်ဟုတ်ရည်ပဲကရမ်းနေဘက်က3ပါးခဏကမပါတာဘူးကွာမပေါ်ကြပါပါမပါဘူးတဲ့ဘာဖြစ်လဲလို့ဆိုဒီလိုကြီးကောင်းနေတာကမရသေးပဲဟုတ်ဘုရားသေသမားကလူကပုဂ္ဂိုလ်ဘက်ကလည်းဘုရားတို့ဒီချိန်လေးမှာခဏကိုကြီးအနိစ္စရောက်ပုံနဲ့ခဏနှလုံးသွင်းပါရကကင်းအောင်တော်ရခင်အောင်လည်းအိဋ္ဌရောက်ဖို့နှောင်းကုန်ပါဘဝခင်အောင်လည်းခန္ဓာကိုယ်ကြီးခဏခဏဖြစ်ပြနေတာနှောင်းကုန်ပါနှောင်းသွင်းပြီးဒုက္ခံပါဆိုလိုက်တဲ့ဖြင့်မင်းတို့အရိယာမျိုးစေ့တွေသူရတယ်အခြေအနေမရောက်တော့ကွာအရိယာမျိုးစေ့တွေသူရတဲ့အခြေအနေရောက်တော့ကြောင့်ဩတဲ့ကတော့ဆရာနဲ့ဒီလိုနေရာဒီလိုလုံးမှာဒီအိဗေကလည်းမရှိရောက်ပါဘူးဘုမနာဘတံကဲမိဒီကရာသူရတဲ့တမန်ငါရတဲ့တမန်မှာဆရာလုံးလို့အပေါ်ကျလွယ်ပါမလွယ်ပါမလို့မင်းတို့ဘက်ကအင်္ဂါ3ပါးညင်ညွတ်ထားစေကံဆရာတွေဘက်ကလူကံဘက်ကမညင်ညွတ်ပြန်လို့ရှိရင်မနိုင်ရှင်တဲ့အကျိုးမပေးနိုင်နော်အဲဒါကြောင့်ခုလူကမှလူဒီကားတဲ့သဘောချင်းချင်းမင်းတို့ကျန်လည်းများမှာကိုယ့်ဘက်ကလည်းညင်ညွတ်အောင်လုပ်ခံနေလူကံဘက်ကလည်းညင်ညွတ်အောင်လုပ်ဖို့ဆိုတော့ငါကပဲတောင်းရင်ပြီးကြတာလုပ်ခံရလို့ရှိရင်ချင်းမနိုင်ရှင်တဲ့အကျိုးပေးမဲ့လူကြီးကဖြစ်ရတော့မယ်။နိဗ္ဗာန်ချမ်းသာဆိုတဲ့မနိုင်ရှင်တဲ့ချမ်းသာကြီးကရအောင်လူတဲ့လူပွဲကြီးဖြစ်ရတော့မယ်ဆိုတာဒီနေ့ဖေချာမှတ်တာပါ။ဟုတ်ကြ။ဟောမိတော့တဲ့ဒီလူမျိုးတွေကလည်းဆင်မဖို့ကြရှာမရှာနေတော့ပါ။ဟုတ်ဘူးလား။မင်းတို့ဘက်ကလွယ်ထောင်းတော့တန်ခါးတွေဘက်ကလွယ်ဖို့ရလေ။ဒီမဲ့ကြပါဒီလိုအားဒီလိုကဆရာတယောက်ခဲကနေဩဇာနဲ့ပေးပေးကြတာဒီလိုလိုခင်းမရမှာဘူးတူတူနေတဲ့ပုဂ္ဂိုလ်တွေကိုဒီလိုညီညွတ်အောင်ဖြစ်ဖို့ရတယ်မရှိလွယ်ပါမလားအဲ့ဒါတစ်ဖက်ကလုံးလုံးချိုးတယ်လို့မဆိုနိုင်ဘူးများတော့ရင်တစ်ဖက်ကလုံးလုံးချိုးတယ်တန်ခါးဘက်ကချိုးတယ်နဲ့ဖြစ်ရမှာကွာမင်းတို့နားမလည်ဘူးကြောင့်မင်းတို့ဘက်ကချိုးတယ်ဟုတ်ပြီဒါတော့မင်းကနောက်ဆုံးကလူပဲတန်းခဲ့တယ်ကိုယ့်ဘက်ကလည်းဟမရကိုယ့်ဘက်ကလည်းဟမရလူကံပုဂ္ဂိုလ်ဘက်ကလည်းဟမရလူပဲပုဂ္ဂိုလ်ဘက်ကလည်းဟမရဆိုတော့အင်းဒါဒီကားလည်းဆိုလို့ရှိရင်ကျိုးပြီးဘုရားသခင်ဗုဒ္ဓမြတ်ကြီးကဒါကြတော့မဟုတ်နော်သိများနိုင်မှာလို့မဟုတ်ဘူးအခုပြောတာကလူပဲပုဂ္ဂိုလ်ဘက်ကလည်းအင်္ဂါ3ပါးလူကံပုဂ္ဂိုလ်ဘက်ကလည်းအင်္ဂါ3ပါးနေနဲ့မနိုင်ရှင်တဲ့အကျိုးကိုပေးမယ်နော်ဗျာနဲ့သိုင်းရှင်တော့မရတဲ့ကျိုးပဲသမုဒ္ဒရာကြီးခွနဲ့ရှင်းပြီးရှိတယ်ခေါပေါင်းများစွာလာရလိမ့်မယ်လို့ဆိုရပေတကယ်လို့အကျိုးများစွာလာရလိမ့်မယ်လို့ဟောနိုင်တယ်ဘလို့ပေးလိမ့်မယ်လို့ကန့်ကမဟောနိုင်ဘူးဆိုတော့အလွန်ကြီးကျယ်တဲ့ကျိုးပေးမယ်လို့ခင်ဗျာမဟုတ်ဘူးလားဒါနဲ့ဒီလူပဲနဲ့ရမဏယသူတို့ဆုံးလာမှာပေါ့ကျော်အလွန်ကြီးအကြောင်းကြီးညွတ်တဲ့အသိဉာဏ်ဥသိပြီးကလည်းနှဆိုင်ညင်ညော့လို့ရတယ်သူပွဲကြီးတယ်လို့ဆိုတဲ့ပြန်ဒါဒီပစ္စည်းကုန်တာမကုန်တာကလူရင်းဟုတ်အင်္ဂါမြောက်တာကလူရင်းဖြစ်နေတော့ကြောင့်အလုံးအလုံးကြည့်တဲ့ခန္ဓာနဲ့ယူပေးရမယ်ဆိုတာကိုယနေ့ကစပြီးသင်ပြချက်ချတာဒါကတော့ဘုဒ္ဓံဘုဒ္ဓံလေဒီရှိရချက်တွေနဲ့တံပါရေးပါဘူးကွာဟုတ်ကဲ့ဘုရားဘာလို့လဲဘာလို့လို့ကိုယ့်ဘက်ကလည်းညင်ညော့အောင်ဆရာဒီဘက်ကလည်းညင်ညော့အောင်လုပ်ဖို့ရည်ဟာကိုယ့်ဘက်ကညင်ညော့အောင်လည်းရုံနဲ့မပြီးသေးဘူးလူကမက်ကညင်အောင်လုပ်ဖို့ကလည်းမရှိသေးဘူးဒီအဲ့ဒါဆိုတော့ဒါတော်လေးကိုရှောင်မှုထားမှုနဲ့ကွာသိမှုရှိတဲ့ပုဂ္ဂိုလ်ကမှလည်းမဟုတ်ကြရတာလုပ်ဖြစ်မှာပဲကွာဒီတိုင်းနဲ့သင်္ခါကပိစီတင်းလူကံပြီးပြန်သွားတဲ့အဘိဓမ္မာဆိုလို့ရှိရင်ဖြင့်တဲ့
ခုနကပြောတဲ့အကျိုးပေးမျိုးရနိုင်မှာမဟုတ်ဘူး။ဟုတ်တစ်ဖက်ချို့တယ်နော်။အဲ့တော့မြန်မာတို့ပြောကြပါစို့ဆိုလို့ရှိရင်နှစ်ဖက်ချို့သူတွေကများမရှိတတ်ကြရမဟုတ်ဘူးနော်။နှစ်ဖက်ချို့တွေကမဟုတ်ဘူးကြောင့်များလား။အဲ့ဒါကြပြန်တို့လူကတော့ပြန်နှစ်ဖက်ကောင်းဖြစ်မဲ့သူဖြစ်လေသောကြောင့်အဲမနိုင်ရှင်နိုင်တဲ့အကျိုးပေးကျေးဇူးကြီးကိုတို့တွေကလည်းဆိုလို့ရှိရင်ကိုယ်ပိုင်ကိုယ်ဆိုင်ဖြစ်နေရပြီတော့မယ်ဆိုတာအမှန်တမ်းဘာမျိုးဖြစ်ကောင်းတဲ့အတူပဲဆိုတာကိုတရားနာတဲ့ပုဂ္ဂိုလ်ကိုမှတ်ရမယ်။မတော်အလူပဲပုဂ္ဂိုလ်ဘက်ကပြန်ပါလေ။လူကံပုဂ္ဂိုလ်ဘက်ကအဲ့ဒီသုံးပါးညီညွတ်မှာအကျိုးရတဲ့ဆိုတာကိုသိချာမှတ်ပါ။တစ်ခါခါကျိုးနေရင်အကျိုးရတယ်လို့မှတ်ပါ။ရှင်းလား။ဘယ်ဖို့တံခေါ်ပြီကွာ။ကဲရစ်ချမယ်။ဒီလိုကြရခါတရားပါသွားလို့နားခံကြ။ဘုရားရှင်ကတရားပြောလိုက်။သိခတ်တာပြောလိုက်။ဗန္ဒေရှင်ဗျာမင်းကျွန်ုပ်တို့သည်ယဂရီယဂအသရှိကုနဧကတတကိသတ္တဘာသောမိတို့ဖြင့်ပရိပိရိတံလွန်ကဲညင်းစေနေစေနေထသော။ဒီတရားဓမ္မတွေဘာဖြစ်နေပါလိမ့်မလို့ဆိုလို့ရှင်ဖြင့်သတ္တမီးလောင်နေတယ်လို့မှတ်ရမယ်။မနောဘယာမိဒေါရမိလောဘမိမောဟမိဒုက္ခပိတွေကဒုက္ခကြောင့်လာတာမိဇာတိစရာဗျာတိမရဏမိတွေပေါင်းလိုက်တဲ့အခါစတမိလောင်နေဒီလူဘဲဘုကလူဘဲဘုကဘာဖြစ်နေကြပါလဲမလို့ဆိုတော့ကိုယ့်ဟာကိုယ်စဉ်းစားတယ်ဩလောဘမိကလည်းတော့နေတိုင်းလောင်နေတာဒေါရမိကလည်းနေတိုင်းလောင်နေတာမောဟမိကလည်းနေတိုင်းလောင်နေတာဒုက္ခဆိုတာဆွေးရမှုကလည်းနေတိုင်းလောင်နေတာပရိဒီဝဆိုတဲ့ဝင်နေမရှိမဆန်ဖြစ်ပြီးဒီကရနေရတယ်ရတယ်နေတိုင်းလို့တွေ့နေရတာဒုက္ခမီးဆိုတဲ့ကိုယ်ကာယကဒုက္ခတွေကိုယ်ကိုဆင်းရတယ်နေဘူးကံမှုရကံဆင်းရတွေ့ရကာယကဒုက္ခမီးစေတိကဒုက္ခမီးစေတိကလည်းမကျေမနပ်တွေဖြစ်တယ်ဥစ္စာတွေအများကြီးပါကြဒုက္ခပရိဒီဝမီးဒုက္ခကြောင့်လာတာမီးဥပါယတာမီးဇာတိမီးဆိုတဲ့ကလည်းလောင်ရဲ့ဇရာမီးဆိုတာလည်းဒီဒီရချက်နေကိုလောင်ရဲ့ญาติมีมรณามีတွေကလည်းလောင်ရဖြစ်ပြီးဒီကရာနေသောကြောင့်ဩတို့ဒီကြားတဲ့ဆက်ရခြင်းဖြင့်ဒီသတ္တမီးလောင်နေတဲ့အမှာဇာရမားတွေကေတနာဝါဒသတ္တမီးတွေကိုနင်းအောင်လို့တို့သူတူမှာပါလားလို့အလုံးစံလိုက်သတ္တမီးငိမ့်ခြင်းလို့သတ္တမီးအလောင်ဇက်ကိုငိမ့်တတ်ခြင်းလို့သတ္တမီးအလောင်ဇက်တွေကိုအမြင့်ပြတ်ခြင်းလို့ယူခဲ့သူလို့ဖော်မကြပါလူပါလေကွာသတ္တမီလောင်တာတွေကိုဟုတ်လားငင်းပတ်ခြင်းလို့သူရဲ့သတ္တမီကသိဉ္ဇဉ်လို့သူရဲ့သူသိဉ္ဇဉ်ဆုံးပြည့်ချက်ပါအဲကြောင့်သံဃာရဗျာချားရပေါ်မှာချားရပိုက်ရဖြစ်တဲ့ဖြစ်နေတဲ့သံဃာဘေးကြီးကိုဩသံဃာဘေးကြီးကလည်းကြောက်เสียကောင်းလိုက်တာသတ္တမီလောင်နေတဲ့ခန္ဓာကြီးဟာသံဃာဘေးသင့်နေသေးတယ်ဆိုတာလည်းဆုံးပြည့်ချက်ပါသံဃာဘေးကဘာလို့ဆိုရဲခုပြည်သူနေတာဒီတော်ကြာပြည်သူပြီးဟူလာပြီးတော်ကြာလာလာပြီးတော်ကြာသေးလာတော်ကြာသေးရကဆိုရဲဝတ်မကျသေးရင်ပြည်သူပြားမနေရဘူးပြည်သူပြားနေရဝနာသေးကမလားပြည်သူပြီးရတယ်ဆိုတော့ပဲဆက်သွားပြည်သူပြည်ဆက်ပြီးပြီးတော့ဩသံဃာကြီးကဒီလိုလဲနေတာကအဝိဉ္ဇလည်းနေတာပါလားလို့မှတ်ကြမယ်။အဲဒါကြောင့်အန္တရာဗျာချားရပုံမှာချားချားပဲတဖြည်းဖြည်းဖြည်းနေတဲ့သံဃာဝေကြီးကိုပြစ်တာအလွန်ဇေယျကြက်ပြပါတော့ဒီဖြစ်။မင်းတို့ခုချင်းကြောက်လိုက်ပါတဲ့ဒီဝေကြီးသိနေတာဖြင့်။နောက်ပြန်မသိမရစီနဲ့တော့ဒီလူသားသားနဲ့ဒီဥပဒနာကပဲဒီသံဃာဆက်ရကြီးကိုဥပဒနာမညာနဲ့ပဲငါတို့ဒီကျောက်ပါတော့လေတရားကြီးကျောက်เสียကောင်းလို့တို့စိတ်ထဲမှာကျောက်တဲ့စိတ်ကလေးပေါ်လာရမယ်နော်သံဃာကြီးနေနေတာကသေးလိုက်ပရိသေနေလိုက်ကိုလိုက်နာလိုက်သေးလိုက်ပရိသေနေလိုက်ဆိုတော့အဝိုင်းနေနေတာပါအဲ့ဒီဝိုင်းကြီးကမလဲပြန်လို့သူရဲ့သူပေါ့ဗျာရင်းမကြပါအဝိုင်းကြီးမပြေးပြန်လို့သူရဲ့သူစီအဝိုင်းကြီးကြောက်ရွံ့လို့နောက်ဘဝမပြေးကျင်လို့သူရတဲ့သူရေးမိကြ
ဆက်သမီးသိမ်းရင်လို့သူကဲသူကသံဃာဝိုင်းကြီးကြီးမှမပြေရင်လို့သူကဲသူကသဘောချက်ကြတယ်။အဲဒါကြောင့်သံဃာဗျာဆရာရဲ့ဘုံမှာဆရာချက်ပိုက်စီတဖြစ်နေတဲ့သံဃာသိကြီးကိုဗိဒ္ဓါလွန်တရားကြောက်ကြပါလို့ဖြစ်ပြီ။အင်းဆက်သမီးလောင်လာလဲကြောက်လိုက်ရဲ့ဗျာ။ဒါကြီးလွတ်လို့လို့သူပါလေဗျာ။သံဃာဝိုင်းကြီးကြီးပါလေမောလုံးတော့မပြေရစီနဲ့တော့ဒီသံဃာဝိုင်းကြီးမှာပြတ်ချင်လုံးလို့ထူတဲ့သူပါဗျာလို့အခုနှလုံးသွင်းလာတယ်နော်သံဃာဝိုင်းသတိမီးလောင်လာပါလေငြိမ့်သက်ချင်လို့သူပါဗျာသံဃာဝိုင်းကြီးမှာလည်းကျွတ်လို့ချင်လို့အပြည့်စပ်သက်ချင်လို့အပြည့်စပ်သက်ချင်ရက်ချင်လို့ထူတဲ့သူပါဗျာလို့နှလုံးသွင်းလာအဲ့တော့သံဃာရာဇယံဆရာရဲ့ဘုရားဆရာပည့်ဖြစ်တယ်ဖြစ်နေတဲ့သံဃာပိကြီးကိုဗိညာဉ်တပည့်တော်တို့အလွန်တရာကြက်ကြပါမှုဒီဖြစ်ဘုရားတို့သံဃာပိဗျာမှာမုဒ္ဒာကံလရကုန်ဒီဖြစ်နိဗ္ဗာန်ဆရမီးရဲ့ငြိမ်းရာသံဃာဝိုင်းကြီးတိမာတဲ့သတ္တိယဖြစ်တဲ့နိဗ္ဗာန်ချမ်းသာမြေကြီးကိုနိဗ္ဗာန်ဆိုတော့ဘာဝလဲမလို့ဆိုဆရမီးငြိမ်းရဲ့သိမ်းတဲ့နိဗ္ဗာန်အဝိင္းကြီးမှာသခန်းပတ်ရာနိဗ္ဗာန်နိဗ္ဗာန်ဆိုတော့ဘာဝလေးမလို့ဆိုဆရမင်းကြီးရာနိဗ္ဗာန်သာရဝိင္းကြီးမှုကြီးမှာမပြေရဘဲနဲ့ကျွတ်လွတ်သွားတာဒီနိဗ္ဗာန်သာရဝိင္းကြီးဆိုတာဒီရေရင်းနေလိုက်ဟိုလိုက်နားလိုက်သိလိုက်ဆက်ပြီးပြေရင်းနေလိုက်ဆိုတော့ရေရင်းနေပြီကဦးနာသေးကြီးကလာကြအောင်ဦးနာသေးသာပြန်လာတော့နောက်ပြေပြေကဆက်လာပြန်တော့ထွက်ပေါက်မရှိအောင်ပဲအဝိင္းနဲ့ပြေးနေရတဲ့အဖြစ်ကြီးမှလာတပည့်တွေကိုကျွတ်လို့လွတ်လို့ဒီသံဃာတွေဒီဆွန်တွေဒီတိုင်းပြန်လဲဝိသုဒ္ဓိရှိပြီသူချင်းဖြစ်ပါတယ်ဒါကြီးဆက်သမီးငယ်ညာတဲ့ဧကမပါဗျာအဝိင္းကြီးမှလာမုတ်ချလွတ်ချင်ကျွတ်ချင်လာတဲ့ဧကမပါဗျာဒီနှစ်ခုကြောက်ရွံ့လို့ညာနန်းလို့မောင်းနှွန်းလို့တပည့်တွေကိုသူပြသူပါဗျာလို့သူချင်းစိတ်ကြောင်းလိုက်ပါနိဗ္ဗာန်သရမီရဲ့ငြိမ်းရာဝူကြီးပြည့်ရဖြစ်သောနိဗ္ဗာန်ချမ်းသာမြေကြီးကိုသတိကရမဓာရဏမကြောင်းခြင်းဆိုလည်းကုမြောက်အတော့ရောက်ပြီးမျက်မှောက်ပြုပါခြင်းကျုံးကတပည့်တွေမျက်မှန်ကြီးတဲ့ရောက်ချင်ပါတယ်ဗျာသရမီလည်းမျက်မှန်သိအဝိုင်းကြီးလည်းမျက်မှန်ရအဲ့ဒါဆိုတာအဓိကထားပါတယ်ဗျာဆိုတော့ဩသရမီငြိမ်းတဲ့နိဗ္ဗာန်အဝိုင်းကြီးမှကျွရသည်နိဗ္ဗာန်ဒီနိဗ္ဗာန်ကြီးကိုဒါတပည့်တွေဘာမှမလို့ခြင်းဖြစ်တာပဲလို့ခြင်းတာပဲဝတ်ကျွခြင်းတာရဲ့မိငိမ့်ခြင်းတာရဲ့ဒါပဲလို့ခြင်းလို့ဒါကဘုရားပြင်းပြတဲ့ခန္ဓာနဲ့တပည့်တွေသူရှင်တန်းခြင်းပေးခြင်းကံခြင်းဖြစ်ပါတယ်ဗျာဒါကြောင့်ကိလေသာရပြီးအဝဲယူနေတာဒီဒီရှိရပါဘာကိလေသာမခင်တော်ပဲနဲ့ဝိဇာတနာတွေကိုတိုက်ထုတ်ပြီးဒီကလာသူရဲ့လူဖြစ်လေဆိုကြ။အော်ဒီလိုမိငိမ့်နဲ့ဝတ်ပြမဲ့သူပါလားနိဗ္ဗာန်ဒုက္ခကရင်ကင်းညာစေတဲ့နိဗ္ဗာန်ချမ်းသာမြေကြီးကိုဝါဝရကရီကျေရဖြစ်တဲ့နိဗ္ဗာန်ချမ်းသာမြေကြီးကိုသိရှိကြမှာကာရဏမကြောင်နဲ့ဆောလံကုမြောက်အတရာကြီးမျက်မှောက်ပြုပါခြင်းကျုံမှာဉာဏစကုနာဉာဏ်ပင်ညာစကုပြန်ကိုယ်သံတော်ရှာမိကြည့်ရှုမှုရှိတော်ဘိက္ခုဧသံနေရာသေးရာတွေးဆရှုမြော်လို့ရှိအောင်လို့ဘုရားပေါင်းပေါင်းတို့ဘုံညာမင်းတို့ရဲ့သောမဟုတ်ကုသိုလ်ဉာဏ်ရည်သုခနိဗ္ဗာန်ရှင်းနိုင်ကြကြီးကိုအိကံရောက်မှာဆိုတာသိသိချာချာယုံကြည်လိုက်ပါဘယ်ပဲကြောင့်ဆရာသမားတွေမျှတော်ယုံကြည်မှုကိုတိုက်တွန်းရပါသလုံးလို့နိဗ္ဗာန်ထောက်ခဲ့ပြီရှိတော်ဒီအရာတွေသူကရမင်းရသမားဟုတ်ခဲ့ပဲရာရတော့ကမောကငြင်းရင်တော့သူခဲ့သူရာရတော့ကမောကငြင်းတဲ့ပုဂ္ဂိုလ်ကိုသူခဲ့သူငြင်းအောင်ကျင့်နေတဲ့ပုဂ္ဂိုလ်သူတဲ့သူဖြစ်နေသောကြောင့်မောဟကြတဲ့သူဒီကောင်ကကျောင်းသတ္တမီသိငိမ့်နေမယ်ဆိုတာသိသိချာချာယုံကြည်တဲ့ကမ္မတတဉာဏ်နဲ့သူဥပဒနာဉာဏ်နဲ့သူရဲ့သူဖြစ်နေတာကြောင့်မငိမ့်မရှိပါဘူးဆိုတာဆုံးဖြတ်ချပါသတိကရဏကာရဏမကြောင်နဲ့ဆိုရင်ကုသိုလ်တော့ရောက်ရင်မျက်မှောက်ပြုပါရင်ကျုံကဉာဏ်ရစေကုနာဉာဏ်ပညာစကုပြန်ကိုယ်သံတော်ရှာမိကြည့်ရှိတော်မူပြီးရှိတော်ဘိက္ခုေသံဃာဝေးဝေးအတွေ့အကြုံရှိမြော်လေရှိရအောင်လို့သတော်ကောင်းကောင်းတို့
ဘုံညာကောင်းလို့ဆိုလို့ညာရင်ဒုက္ခနိဗ္ဗာန်ချမ်းသာမြဲကြီးကိုဇနီးဒီဖြစ်စေလိုက်ဒီဒီကဝုဒ္ဒံသုံးဆရာဆွဲပတ်တာဒီကောင်းတော့ဟောကြတယ်ဆရာရကုမနဗီကတ္တဝါနှောင်းနှိမ့်ဆိုင်ပြိုင်မိကြကုန်ပြီဖြစ်ပြီ။ဩနိဗ္ဗာန်ချမ်းသာကိုတကယ်ပြည့်စုံတိုင်းလို့ဘုရားကဟောတော့ကြောင့်တကယ်ရောက်မယ်လို့တကယ်ယုံကြည်လိုက်ဆမ်းပါ။တကယ်ယုံကြည်လိုက်ဆမ်းပါဣမံဣဗိဏဘာယာသာရဏိယဘောဓိယာရိနိဒီဆောင်ခဲဘဘောဓိရွှေချင်းရတာလို့တောင်းဟုတ်ကဲ့ဘိန်ဗံဘုရားတခင်ကိုရဏကြီးနဲ့အလားတူဖြစ်တဲ့ဘုရားရုပ်ပွားတော်ကြီးကနန္ဒပုဂ္ဂိုလ်ဤတိသောပုဂ္ဂိုလ်တို့သည်အထူးသောပုဂ္ဂိုလ်ဤရှိခိုးပူဇော်ဖွင့်ရောကရောရာအလုံးမှတိတ်သေးရာမှတပြည့်စုံဒီ၆ခုပဲပါရှင်ဗျာယူပွားကြီးဖမ်းပါရှင်ဗျာရောထုတ်ပြမှာတော့ဘိနဗရာခာရဏီယဘောဓိနီယနိဒီဆုံးခဲ့ပဲဘောဇဉ်ချူရှင်ရတာတို့ကူဒီသံဃာသာအာရမပိုင်းကဖြစ်တဲ့သံဃာယောဂီပုဂ္ဂိုလ်တို့ရောမအားထုတ်တဲ့ပုဂ္ဂိုလ်တို့အားတရားရှင်တို့အားဒီမှာအရိယာနယ်ရင်းဖမ်းရည်အရိယာတို့ကအရိယာကြီးဟူသောလယ်မြေကောင်း၌စေတနာရိသမျိုးစေ့ကိုစိတ်ရှင်းအပ်ဖြင့်လူတော်မှဤရှင်ဗျာ။ဘာဒေရှင်ဗျာမယံကျွန်တော်တို့သည်ဣမိနာဒါနပုံညနာဤကဲ့သို့တိသာကိုဝေရသောဥဒိတစေတီကြီးဥဒိတကိုရာကြီးကိုတိသာကိုဝေပြုရတဲ့အကျိုးဆက်ကြောင့်မဟုတ်အကြောင်းကြောင့်လည်းကောင်းဒီနောက်ပါရခာရဏီယဘောဓိညာဆက်ရှိသူသူရဲ့တန်းရပေးရခံရတယ်ကုသကစေနာတို့ကြောင့်တော့မယံတိရတိဓမ္မတို့သည်အာသတိပရိသေရမဏိယဆင်းရဲဖြစ်သောအာသရာမဝေယဆင်းရဲဖြစ်သောအမတံမရေယဆင်းရဲဖြစ်သောသီဝံသတိစရာဗျာတိမန္တနာသတိထောင်တောင်ပေးပုံတို့ကောင်းကောင်းကြီးငင်းငင်းအသေးသေးနိဗ္ဗာန်ချမှတ်နိုင်စေကိုအိစီတဝရဏလူရှိရတောင်းလာသောဆုညာပေါင်းဖြင့်ဘွာဆုညာပေါင်းဖြင့်သစ္စေကရေယမမညောမညံဆုံးနဲ့ကုမြောက်ဆော့ရည်မျက်ပေါက်ပြူပါပါလေရှင်ဗျာဒီဖြာဒီထက်ကိုဝေးရတဲ့အတွက်ကုလူရန်တကရတဲ့ဗျာတပည့်ရတဲ့ရာတော်ကတော့ငင်းအောင်ကျင့်နေတဲ့မညာလေးရှင်ရဲ့နိဗ္ဗာန်ကိုမျက်ပေါက်ပြူပါပါလေရှင်ဗျာအန္တေရှင်ဆိုင်မတ်တိုင်ကောင်းမကောင်းပါရန်ဟုတ်ကိုဘုရားဝိသေသာသရဏံဂုံကြည်ရောပဲဖြစ်ခြင်းသာတော်မှာဗေဒုနေသမိခင်ဖတ်ရင်တော့ကောင်းအာရိယနေသဆရာမတော်ကောင်းဣမသာပရိသနေဆိုင်ကိုရှင်ရောက်လာကြတော့ပရိသတ်တော်ကောင်းဒေဝိသိန်တော်ဘုရားသုံးသက်ဘုံရဲ့သရဏံဂိဘုံရှိသည်တွင်ပြည့်တဲ့နေကြတယ်ဘုံတော်သဗ္ဗရတနေသောလုံးတော်တတော်ကောင်းတော်ဒီပါစေမရေရဲ့ဆန်းချမြဘုရားကိုဤဒီသာတော်တော်ကတော်ကောင်းတဲ့အမေကျွန်တော်တို့နဲ့သမန္တဒုက္ခများဘုံရပါကကုသိုလ်စုကောင်းမှုဖို့ကိုတပိတ်တော်ဒုဝါမိမြရရကြကုန်သည်ဖြစ်ဒုက္ခိတာကိုအသိဉာဏ်ချမ်းသာတာရှိကြကုန်သည်မူရိတပိတိမောသံရေဝမ်းမြောက်သောစိတ်ရှိကြကုန်သည်ဘုံသူဖြစ်ကြပါစေကုန်သည်